ောဂီတွေအားလုံးကျန်းမာချမ်းသာပါစေ။အခုတရားမစခင်မှာတို့အလိုမလိုခင်မှာနည်းနည်းအကျိုးစကားလေးတွေပြောကြရအောင်နော်။အကျိုးစကားလေးတွေဓမ္မတာကင်းစာပေါ့နော်။တရားဆွေးနွေးတာလေးတွေလုပ်အောင်။အဲ့တော့တရားရကျင်တဲ့ပုဂ္ဂိုလ်တရားအထုတ်မယ်ဆိုတဲ့ပုဂ္ဂိုလ်တရားအမထုတ်ခင်မှာအကျိုးလုပ်ငန်းလေးတွေရှိသေးတယ်။အဲ့ဒီအကျိုးလုပ်ငန်းလေးတွေကိုမဖြစ်မနေလုပ်ရမှာဖြစ်ပါတယ်။အဲ့တော့ဒီအကျိုးလုပ်ငန်းလေးတွေကဘာတွေလဲ?တို့ဥမာပြောမယ်ဆိုရင်ကွာတို့ဝိမတယ်တယ်လို့ဘလာကြီးကျင်တယ်လို့ကဝိမတယ်ဝိမမယ်ဆိုလို့ရှိရင်ဝိမမခင်မှာဒီခန်းဒီဝိတ်တုံးနေမကန်ခင်မှာ ਨੇ ကိုလည်းကြံ့ခံရေးတွေလုပ်ရမယ်အစာအသောက်တွေကိုပြင်ရမယ်စသဖြင့်ပေါ့လေအမျိုးမျိုးလုပ်ရတယ်ထို့တူပါပဲဒါတို့ကစိတ်ကိုကြံ့ခံအောင်လုပ်တာစိတ်ဆွမ်းအားကြီးအောင်လုပ်တာစိတ်ဆွမ်းအားထက်အောင်လုပ်တာအဲ့ဒီတော့အဲ့စိတ်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေအကျိုးလေ့ကျင့်ခန်းတွေရှိတယ်အဲ့ဒါတွေလုပ်ရမယ်ပေါ့နော်အဲ့တော့ဘာခေါ်လဲဆိုရင်စတုရာရက္ခကမ္မထံလို့ခေါ်တယ်စတုရာရက္ခကမ္မထံသက်ဆောင်ကမ္မထံလို့လည်းခေါ်တယ်အများတန်းဒါစောင့်ရှောက်နေရမယ်အဲ့တော့အဲ့ဒီကမ္မထံကိုဒီတရားမထိုင်ခင်မှာလည်းအကျိုးတင်ပြီးတော့လှုပ်ထားရမယ်။တရားထိုင်နေတော့မှလည်းတရားထိုင်ပြီးရင်လည်းပဲဒါကိုကျင့်နေရမှာ။ထိုင်တဲ့အချိန်ကထိုင်ပေါ့။မထိုင်တဲ့အချိန်မှဒါကိုကျင့်ထား။အဲ့တော့စတုရာရက္ခဆိုတော့၄မျိုးရှိတယ်ပေါ့နော်။အဲ့ဒီ၄မျိုးကမှနံပါတ်၁ကမေတ္တာ။မေတ္တာဘာဝနာကမ္မထာ။နံပါတ်၁ကနံပါတ်၂ကဗုဒ္ဓနုတ္တိကမ္မထာ။နံပါတ်၃ကမရဏနုတ္တိကမ္မထာ။နံပါတ်၄က32ကောထာတာကောထာတာကမ္မထံလို့လည်းခေါ်ပါတယ်နော်ကောထာတာဆိုခန္ဓာကိုယ်အစိတ်ပိုင်းနေအဲ့ဒီကမ္မထံ၄မျိုးမှာယောက်ယောဂီစိတ်အားတန်တဲ့ကမ္မထံတစ်ခုမေဂျာဆပ်ဂျက်ပေါ့အဲ့ဒါယူအဲ့ဒါတော့အဓိကပွားကျန်တော်တော့အရန်ပွားအဲ့လိုပွားပေးဖို့လိုတယ်အဲ့လိုပွားပေးတော့မှဒီစိတ်ကိုတဖြည်းဖြည်းနဲ့အနုညံ့အောင်လုပ်ရနော်ဥပမာဖျောင်းဆိုလို့ရှိရင်မဖျောင်းပုံသွင်းမယ်ဆိုဒီဖျောင်းကပြော့ပြောင်းနေဖို့လိုလိမ့်မယ်တို့ရပဲရှင့်ရှင့်ဆရာတို့ပုံလုံးမယ်ဆိုရင်လည်း तू ကပျော့ပြောင်းနေမှာလို့လေအဲ့တော့အစိတ်ကပျော့ပြောင်းနေမှာနုညံ့နေမှာဒီတရားထိုင်တဲ့ခါမှာအဆင်ပြေတယ်စိတ်ကလောဘတွေဒေါသရင်းနဲ့ကြမ်းတမ်းနေတယ်ဆိုရင်တရားထိုင်လို့မရဘူးထိုင်အခက်ခဲတွေအများကြီးဖြစ်လာမှာအနောက်ရှက်တွေလည်းအများကြီးဖြစ်လာမှာနော်အဲ့တော့မေတ္တာကမ္မထံစပြီးတော့နည်းနည်းဆွေးနွေးအောင်မေတ္တာကမ္မထံမေတ္တာဆိုတာတစ်ဖက်သားကိုချမ်းသာစေခြင်းနဲ့စိတ်ကိုမေတ္တာစိတ်တဖက်သားကိုချမ်းသာစေချင်တာနော်အဲ့ဒါကိုမေတ္တာစိတ်လို့ခေါ်တယ်အဲ့တော့မေတ္တာပို့တာကိုလူပုဂ္ဂိုလ်ပို့ခြင်းနဲ့နောက်နေရာဒေသကိုပို့ခြင်းပေါ့လူပုဂ္ဂိုလ်လူပုဂ္ဂိုလ်ရဲ့နတ်ပုဂ္ဂိုလ်ရဲ့ပေါ့နော်လူပုဂ္ဂိုလ်အဲ့ဒါလူပုဂ္ဂိုလ်ပို့တော့မယ်ဆိုရင်ကိုယ့်ကိုယ်ကိုစပို့တယ်ပေါ့ကျွန်တော်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလူပုဂ္ဂိုလ်စပို့တယ်ပြီးတော့မှကိုယ့်ရဲ့အမိအဖကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့မိသားစုရွှေမြူသားချင်းမိတ်ဆွေတင်ကဟဒီလိုပို့ရမှာပေါ့နော်ဒါကပုပ်ကိုအရာပို့တာကနတ်ကိုနတ်တီပို့မယ်ဆိုရင်ဒါနတ်တီပို့မယ်ဆိုကိုယ့်ရဲ့ကိုဇောင်းနတ်ကစပို့ကိုဇောင်းနတ်အင်းဇောင်းနတ်တွေချောင်းဇောင်းနတ်တွေရွာဇောင်းနတ်တွေမြို့ဇောင်းနတ်တွေတောဇောင်းနတ်တောင်ဇောင်းနတ်တွေတမာရီဝါဆောင်းနေတဲ့နတ်တွေ38မင်းအတွင်38မင်းအတွင်38မင်းလောကပါလာဇောင်းနတ်မင်းကြီးစတုရာမင်းစတုမဟာရီနတ်မင်းကြီးတခြားပြန်မှာအတုရာပြန်မှာယမမင်းမနတ်မင်းတိုက်ချုပ်ပို့တော့ရွှေတော်ရှိတော်မျိုးတော့ပေါ့တန်တရားအရွှေမျိုးတွေအဲ့တော့လူပုဂ္ဂိုလ်ရဲ့နတ်ပုဂ္ဂိုလ်ရဲ့ကြာမှာချမ်းသာပါစေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခဲ့ပါစေဒါကိုပို့တတ်တယ်လို့ပို့ပါဒါကိုစိတ်ထဲမှာအာသန်တယ်လို့အဲ့လိုပို့တဲ့အတွက်ကိုကြည်နူးတယ်ဆိုရင်အဲ့ကြည်နူးတဲ့စကားလုံးသုံးအဲ့စကားလုံးနော်တစ်ဖက်သားကိုချမ်းသာစေချင်တာပဲကြိုက်တဲ့စကားကိုပြောယောဂီစိတ်ထဲမှာကြည်နူးတယ်ဆိုရင်ဒါကောင်းတယ်အဲ့ဒါဆိုရင်တော့မှန်တယ်အဲ့တော့ဒါကပုံကိုပေါ့နော်လူပုံကိုပို့မယ်နတ်ပုံကိုပို့မယ်ကနေရာလိုက်ပို့မယ်နေရာလိုက်ပို့မယ်ဆိုရင်ကိုယ့်ရဲ့အိမ်ပေါ့ကိုနေတဲ့အိမ်ကိုယ်နေတဲ့အိမ်နဲ့ပြီးတော့မှကိုယ့်ရဲ့တိုက်ခန်းဆိုရင်လည်းဒီကိုယ်တိုက်ခန်းပြီးတော့မှကိုယ်တိုက်ဒီတိုက်ကြီးတလုံးလုံးပေါ့နောက်လမ်းပေါ့နောက်ရက်ွက်ပေါ့ရွာဆိုရင်လည်းကိုယ်ရွာပေါ့နော်ကိုယ့်ရဲ့မြို့နယ်ပေါ့ကိုယ့်ရဲ့တိုင်းဒေသနောက်ကိုယ့်နိုင်ငံပေါ့အဲ့တော့ဆရာတော်ကြီးတွေကတော့အခြေရမှာရှိတော့အနောက်ရမှာရှိတော့မြောက်ရတောင်ရဒီလိုပို့တယ်ပေါ့ဆရာတော်ပထဝီအနေထားနဲ့ပို့တယ်ပေါ့ပထဝီနေထားရဆိုရင်ကျွန်ကိုယ့်ရဲ့တိုင်းဒေသကြီးကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့ကိုယ့်ရက်ွယ်ကိုယ့်မြို့နယ်ကိုယ့်တိုင်းဒေသကြီးကိုယ့်နိုင်ငံအာရှတိုက်တကဘာကြီးစัจကြဝဠာကြီးဒါဆရာပထဝီသဘောမျိုးနဲ့ပို့တာ
ဆရာတော်ကြီးတွေကတော့အဲ့လိုမပြောပါဘူးနော်ဒါကတော့ကိုစိတ်အာတန်ရပေါ့စိတ်အကြရောက်ရောက်ဆိုပြောတာနော်အဲ့တော့အာရှတိုက်ကိုပို့တယ်အာဖရိကတိုက်တွေပို့တယ်ဥရောပအမေရိကအကုန်ပို့ပါတယ်ဆရာတော်တိုက်တယ်အားလုံးပေါ့ဒါမင်းတို့ကတော့ကိုကြိုက်တယ်လို့ပို့ကဘာကြီးပေါ့နောက်ဆက်ကြဝလာပေါ့နော်ကျွန်တော်တို့ဆက်ကြဝလာရှိနေတဲ့ငကငွေတန်းပေါ့မစ်ကီဝေးလို့ခေါ်တယ်အင်္ဂလိပ်လိုနော်မစ်ကီဝေးငကငွေတန်းမှရှိတယ်နောက်ငကငွေတန်းအနန္ဒာမှရှိတယ်နောက်လူတွေမှာတရားဝါးတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုကင်းကြပါစေမြတ်တာပို့နော်အဲ့လိုမြတ်တာပို့အဲ့ဒါပွားအဲ့တော့စလုတ်ခါစားတော့မြတ်တာပွားရတာတမျိုးကြီးပေါ့တိတ်ပြီးတော့ feeling မတက်သေးဘူးတဖေးလိုရင်လိုရင်လိုရင်နဲ့ feeling တက်လာနောက်ခါဆရာအများန်းမှားတာရှိပါတယ်နော်ယောဂီများကအများန်းမှားတယ်တရားရကြတဲ့ပုဂ္ဂိုလ်က30ပုံမှရှိတဲ့တရားဝါတွေအားလုံးကိုကိုယ်နဲ့ရွှေမျိုးမတော်ဆက်ဖူးတဲ့လူမရှိမရှိဘူးဆိုတော့တခါသိထားရမယ်နောက်တစ်ခုကကိုယ့်ရဲ့ကျေးဇူးရှင်တွေပဲဒီပုဂ္ဂိုလ်တွေကိုယ့်ရဲ့ကျေးဇူးရှင်တွေဖြစ်တယ်ဆိုတော့အဲ့လိုစိတ်မှပွားများပေးရမှာနော်အဲ့လိုစိတ်မှပွားများပေးအဲ့တော့တရားဝါးတွေအားလုံးနဲ့ပဲဆိုဒါမေတ္တာပွားတာမေတ္တာကိုလည်းသူကဖះဘာပြောလဲဆိုရင်စွမ်းအိုးတရား၃ချိန်တစ်နေ့၃ချိန်စွမ်းအိုးတရားချက်လှူတာလက်ဖြစ်တဲ့တို့မေတ္တာပွားတာပို့အကျိုးကြီးတယ်လို့တော့ဖះမိတ်နေလေအဲ့တော့ဖရာမေတ္တာပွားတာဘလောက်အားကြီးလဲဆိုတော့ဒါကြောင်းသားများသိတာနော်ဒါမေတ္တာပွားခြင်းအဲ့တော့လေအချင်းချင်းအချင်းချင်းပွားမှာအားတိုင်းအားတိုင်းအားတိုင်းမှာမေတ္တာပို့ရမယ်တော့အရိယဘုတ်၄ပါးမှာမေတ္တာပွားပါလို့ဖရာမိန့်တယ်အရိယဘုတ်၄ပါးထိုင်နာတို့ထတာတို့လမ်းလျှောက်တာတို့အိတ်တာတို့နော်အချိန်ပြည့်တွိုင်းလိုင်းနဲ့မေတ္တာပို့နေအဲ့တော့မေတ္တာအကျိုးဆက်တပါးဆိုတာလေကြောင်းသားများယောဂီများကြားဖို့ပြီးသားဖြစ်ပြီးသားအဲ့ဒါအဲ့ဒါပို့ဒါမြတ်တာကိုပွားနေရမယ်မြင်လားအဲ့တော့အဲ့မြတ်တာပွားရအောင်ဆိုတာဟိုဘက်ကတရားရဖို့တော့အများကြီးထောက်ကူရတာမဟာဗောဓိမင်းဆရာတော်ဘာကြီးမိန်တာသူကတရားရခြင်းရဲ့အခြေခံမြတ်တာပဲတဲ့အဲ့လိုပြောတာမဟာဗောဓိမင်းဆရာတော်ဘာကြီးမိန်တာတရားရခြင်းရဲ့အခြေခံမြတ်တာပဲတဲ့ဟမ်တခါအဲ့ဒါမြတ်တာပို့တာကိုပွားများအဲ့တော့မြတ်တာပို့ပြီးတော့မှတခါအပြောင်းလဲလေးပေါ့တို့ရုပ်ရှင်ကြည့်တယ်လို့အခန်းလေးပြောင်းပြောင်းကြည့်တော့မပြင်းဘူးပေါ့အဲ့တော့မေတ္တာရွေးပို့နေရတဲ့မျိုးစိတ်ကတမျိုးဖြစ်မှဆိုရတယ်ဒါနှုတ်တဲ့အချိန်ဆိုတော့အဲ့တော့နောက်တမျိုးဘာပို့ဦးမလဲဆိုတော့ဗုဒ္ဓနှုတ်တတိအဲ့တော့ဂုံတော်၉ပါးဣတိပိသောဘဂဝါရံသမန္တံဗုဒ္ဓဝိသဇရဏသမန္တောတုကတောလောကဝိတုနှုတ်တော်ပုရိသဓမ္မတရတိတထာဒီဝမနုဒါနံဗုဒ္ဓဘဂဝါဒါကြောင့်သားများယောဂီများရပြီးသားအဲ့ဒီဂုံတော်၉ပါးနဲ့မှဖရာရဲ့ဂုံတော်တွေဟာအရန်ကျဲတယ်စကြဝဠာကြီးမလောက်ဘူးဖရဲကုံတော်တွေကိုနှိုင်းလို့မရဘူးအဲ့တော့ဂုံတော်တွေကိုပွားမယ်ဆိုရင်ဇန်ရဖို့ဂုံတော်အကုန်လုံးလိုက်ပြီးဂုံတော်၉ပါးလုံးလိုက်ပွားမယ်ဆိုရင်ဇန်ရဖို့ခက်တယ်တဲ့ဆရာတော်ကြီးတွေမိန့်တာနော်အဲ့တော့အဲ့ဂုံတော်၉ပါးတွေကကိုစိတ်ကြိုက်တယ်ပါလောကဝိတုလောကကြီးဝယ်ဆရာလောက၃ပါးရဲ့ဆရာဖြစ်တော်မူသောမြတ်စွာဘုရားဒါလိုလဲဒါပွားကြင်လဲပွားဝိဇ္ဇာဇရဏတာမန်နော်ဝိဇ္ဇာအသိဉာဏ်သိဉာဏ်ကြီးမားတယ်ဆရဏကျင့်တယ်သိတယ်လို့ကျင့်တယ်ဝိဇ္ဇာဆရဏတာမန်တော့သူကတော့လောကဝိတုအဲ့ဒါတွေပွားကြင်လဲပွားဒါမှမဟုတ်ဆရာတော်တစ်ခုပဲပွားတယ်အဲကိုတော့ကိုးပါးတွေကအကုန်လုံးစိုက်လိုက်မပွားကြင်မပွားနိုင်ပို့အာယုံတစ်ခုတည်းစုဆိုင်တယ်အဲ့ဒါပါလဲဆိုတော့အရဟံဂုံတော်ပွားတယ်ကိလေသာအညစ်အကြေးမြူအမင်းမှမရှိတော်မြတ်စွာဘုရားကိလေသာအညစ်အကြေးမြူအမင်းမှမရှိတော်မြတ်စွာဘုရားအစွာဖျောက်တာရှစ်ခုပါတယ်တပိတော့ရှစ်ခုပူဇော်ကြော့ပါတယ်အဲ့တော့အရဟံကိလေသာအညစ်အကြေးမြူအမေးမှမရှိတော့မြတ်စွာဘုရားအာတပိတော့ရှစ်ခုပူဇော်ကြော့ပါကြီးအဲ့လိုပွားများတယ်အဲ့ဂုံတော်ပွားတယ်အာဟံဂုံတော်ပွားတယ်နော်ဒါကဖရာရဲ့ဗုဒ္ဓနှုတ်တတိနော်ဂုံတော်ကိုးပါလုံးကအားတခါရွတ်ချင်လဲရွတ်ပေါ့ဒါပေမဲ့ဂုံတော်ပွားတဲ့ခါမှာတပားတွေကိုပွားရင်ပို့ကောင်းပါလေတဲ့ပို့ပြီးတော့အာယုံရတယ်ပို့ဇံရတယ်လို့ဆရာတော်ကြီးကဆုံးပါတယ်နော်ဆရာတော်ကြီးအသေးသေးကဆုံးပါတယ်ဒါကဗုဒ္ဓနှုတ်တတိကမ္မထံနောက်တစ်ခုကမရဏနှုတ်တတိကမ္မထံမရဏတရားသေခြင်းတရားကိုဆင်ခြင်ရမယ်သေခြင်းတရားကိုဆင်ခြင်ရမယ်သေခြင်းတရားသည်အရွယ်မရွေးနော်အရွယ်မရွေးရင်ဆိုင်ရတယ်မွေးကစားကလေးကနေပြီးတော့80 90အထိအကုန်လုံးရင်ဆိုင်ရတယ်ဒီသေခြင်းတရားကိုမလွန်စားနိုင်ဘူးအဲ့တော့ကိုယ်ရဲ့ငယ်တဲ့သူလေးလည်းသေကုန်ကြပြီကိုယ်ရဲ့ကြီးတဲ့လူတွေလည်းသေကုန်ကြတယ်ကိုနဲ့ရွယ်သူတွေလည်းသိနေကြတာပဲအဲ့တော့ကိုလည်းသိနိုင်တယ်ငါလည်းသိနိုင်တယ်အချိန်မျိုးသိနိုင်တယ်အချိန်မျိုးသိနိုင်တယ်
ဲ့ဒီလိုကိုယ့်ကိုယ်ကိုဆင်ခြင်နေရမယ်အာရမရဏနှုတ်တတိနောက်ကောထာတာကမ္မထံကောထာတာကမ္မထံကိုယ့်ရုပ်ကြီးကိုပြန်ကြည့်အယိုးပေါင်း300ပေါ်မှာလိုက်ပြီးတော့တဏ္ဍာရီကတိဆောက်ထားတာအမာခံအယိုးကြီး300အဲ့300ပေါ်မှာအသားတွေပုံထားတယ်အဲ့အသားတွေကိုမတခါအပေါ်ကနေပြီးတော့အသားတွေတစ်ခုနဲ့တစ်ခုအယိုးတွေခုနဲ့ချိတ်ဆက်ဖို့အတွက်အရွတ်တွေနဲ့ချိတ်တယ်အဲ့ဘုံမှာအသားဘုံမှာမိမအကျော်တွေနဲ့လိုက်ပတ်အကျော်တွေကိုဆင်ញင်ရမှာဟုတ်အဲ့အကျော်တွေဘောမှာအယိုးတွေအသားတွေဘောမှာမှာတခါအပေါ်အရေဘားလေးတခါအုပ်အရေဘားလေးအဲ့အရေဘားဘုံမှာတခါအရေအထုတခါအုပ်ဒီလိုခန္ဓာကိုယ်ယူဒီလိုတိဆောက်လာတာအဲ့ခန္ဓာကိုယ်ယူအချိန်ချင်းခံအဲ့လိုခွဲချမ်းစိတ်ပြာနေရမှာခွဲအဲ့လိုနော်အသားတွေအယိုးတွေအရေဘားတွေအမွေးတွေနော်သွားတွေမျက်လုံးတွေနောက်ကခန္ဓာကိုယ်မှာရှိတဲ့နှက်တွေ၊သွေးတွေ၊စီးတွေ၊ဝမ်းတွေဒါတွေကြည့်။နောက်အသေးတွေနှလုံးတွေအဲ့ဒါတွေပြန်ပြီးတော့ခွဲချမ်းစိတ်ပြရပြီးတော့ကြည့်။အဲ့ဒါကောထာတံကမ္မထံလို့ခေါ်တယ်။အဲ့တော့ကမ္မထံအဲ့ဒါအမြဲခွဲချမ်းပြီးတော့နေမယ်။ဆိုကမ္မထံ၄မျိုးနော်အဲ့ဒါကိုစတုတာရက္ခကမ္မထံ၊မေတ္တာကမ္မထံ၊ဗုဒ္ဓနုဒ္ဓတိကမ္မထံ၊မရဏနုဒ္ဓတိကမ္မထံ၊ကောထာတံကမ္မထံ။အဲ့ဒီထဲရမြို့ယောဂီက major subject တစ်ခုရွေးကိုစိတ်ကြိုက်ဟုတ်တော့အချိန်မောင်းများစွာပွားကျန်တာတော့အရန်ပေါ့နော်လိုက်ပြီးတော့အရန်လေးအဲ့လိုပွားအဲ့ကောထာတာကမ္မထံအဲ့လိုပွားပေးခြင်းအပြင်ယောဂိအားရရလာတယ်အဲ့ဒီတရားထိုင်တဲ့ခါမှာတွန့်အားရရတယ်မြန်မြန်လေးတရားကိုရစေပါတယ်အဲ့ဒါမဖြစ်မနေလို့ပါစတုရာရခကမ္မထံကိုပွားများပေးဖို့နော်မဖြစ်မနေလို့ရမယ်ဒါလကအားနေတာဒီပြင်အလိုအပိုတွေလုံနေမယ်အစားအဲ့မေတ္တာပို့နေမယ်ဗုဒ္ဓနုဒ္ဓတိကမ္မထံပွားများနေမယ်ဘလောက်ကောင်းထားလဲတော်ရည်လိုင်းမှာလော့ကီမှာလည်းအကျိုးကျေးဇူးတွေပြောလို့မကုန်ဘူးလောကုတ္တရာဆိုတာတော့ပြီးရောပေါ့နော်အဲ့လိုဖြစ်တာကဲအရာကဒါအကျိုးတို့တရားမထိုင်ခင်မှာအကျိုးလောရမယ်အလိုကလေးကိုယောဂီများဆွေးနွေးတာဖြစ်တယ်အဲ့တော့သင်ခန်းစာကိုလည်းပဲအခုအပတ်တိုင်းအပတ်တိုင်းမှာတို့စုပေါင်းတရားထိုင်တဲ့အချိန်မှာယောဂီအသစ်ကလေးလည်းပါလာနိုင်တယ်အဲ့တော့အသစ်ကလေးပါလာနေတော့ကြိုတင်ပြီးတော့တည်ထိုင်တာလေးပြောအောင်အဲ့တော့တရားအခုတို့သင်ခန်းစာမှာဆရာပေးတဲ့သင်ခန်းစာမှာ17ခုရှိတယ်သင်ခန်းစာသင်္ကန်းစာ17ခုကိုအဲ့တော့ယောဂီတွေကိုအကုန်လုံးပေးလိုက်တယ်။ဘာကြောင့်အကုန်လုံးပေးလိုက်တာလဲ။ဘာကြောင့်အကုန်လုံးပေးလိုက်တယ်ဆိုတော့ယောဂီကဆရာနဲ့အခုတွေ့ပြီးတော့သင်္ကန်းစာတွေယူသွားမယ်။ယူသွားပြီးတော့မှစိတ်ငြိမ်တဲ့တရားကြောင်တရားရိပ်သားသူ့မဘုန်းကြီးကြောင်တရားကြောင်မှသွားပြီးတော့ကိုယ့်အကူတရားထိုင်မယ်။ကိုယ့်အကူတရားစကန်ကိုလုပ်မယ်။ရတာပေါ့ကိုယ့်အကူတရားစကန်လုပ်စိတ်ငြိမ်နေတယ်သွားတရားစကန်လုပ်နော်။ဒါပေမဲ့တယောက်တစ်ကျင့်မယ်ဆိုလို့ရှိရင်တော့မေတ္တာနဲ့ဗုဒ္ဓံတို့တတိကိုအရန်ကျင့်ရမယ်။အကာအကွယ်ဖြစ်အောင်ဆရာမရှိလို့ရှင်လေဆရာမရှိရင်မေတ္တာကမ္မထာနဲ့ဗုဒ္ဓံတို့တတိကမ္မထာအဲ့ဒါကိုနာနာပွားဆရာမရှိလို့ရှင်ကိုယ့်အကူအန်ဒရဖြစ်မှာဆိုလို့ဒါမဟာဗောဓိမြတ်ဆရာတော်ဖျားကြီးကတေးသေးချာချာမှားထားတယ်အဲ့လိုလုပ်တယ်အဲ့တော့သွားကျင့်တဲ့အခါမှာဒီ7ခုလုံးကိုတစ်ဆင့်ပြီးတစ်ဆင့်ကျင့်သွားမယ်အချိန်ရရင်ရတယ်လို့ပေါ့ဒီ7ခုကိုကိုအချိန်ရမှာကိုယ်ကတပတ်ကျင့်မယ်ဆိုလို့ရှင်သင်္ကန်းစာတစ်ခုကိုဘလောက်ကိုယ့်အကူပိုင်းပေါ့သင်္ကန်းစာတစ်ခုဒါမှနာတရက်၂ရက်၃ရက်စပြန်ပိုင်းအဲ့လိုကျင့်သွားနော်ကဲတကူက၃ရက်စခန်းကိုပေါ့လုံးမယ်ဆိုလည်းပဲပိုင်းပေါ့အချိန်ပိုင်းပေါ့နော်ဒီ၁၁ခုကိုပိုင်းပြီးတော့ငါဒီသင်္ကန်းစာကိုတော့၃နာရီကျင့်မယ်၄နာရီကျင့်မယ်ဒီသင်္ကန်းစာကိုကျင့်မယ်အဲ့လိုသွားရမယ်နော်ဒါက၁၁ခုနဲ့ပတ်သက်ပြီးတော့အဲ့တော့အခုပေးတယ်ဆရာပေးတဲ့၁၁ခုလုံးအကုန်လိုက်ပြီးတော့လုံနိုင်ကြမှာလုံနိုင်မယ်အရေးမကြီးပါဘူးဒီကပေးလိုက်တာပါမင်းတို့ဖုန်းထဲမှာ record ရသွားတယ်ကိုယ့်အကူလို့အစံပြအောင်လို့နော်အဲ့တော့တရားရဖို့ကအရင်အရေးကြီးတယ်မင်းတို့သိတဲ့အတိုင်းပဲလူတွေမှာဒီအိုနာဒေဘေးကြီးကဘယ်လောက်ကြောက်စရာကောင်းလဲဒီတန်တရားကြီးကိုနောက်ဘဝလည်းရင်ဆိုင်နေအောင်လောကရန်နေရာလည်းမင်းတို့ပြေးလို့မလိုဘူးနောက်ဟိုအတိတ်ဘဝကိုလုခဲ့တဲ့ကုသိုလ်အကုသိုလ်တွေကလည်းကို့ဒီမှာလာအကျိုးပေးဦးမှာအကုသိုလ်တွေကလည်းကို့ဒုက္ခပေးဦးမှာအဲ့ဒါဘဝတွေရှိနေလို့ကတော့ထပ်ပြီးဖြစ်နေမှာအဲ့တော့ဘဝကိုတူတူနဲ့ဖြတ်ကြတော့နော်တူတူနဲ့ဖြတ်ကြတန်တရားကြီးကိုမရှည်စင်းနဲ့တော့တန်တရားကြီးရှည်ရင်ဒုက္ခတွေများလိမ့်မယ်အခုပဲမင်းတို့ကတ်ဆူဘေးဆိုးကြီးနဲ့ရင်ဆိုင်ရပြီအဲ့ကတ်ဆူဘေးဆိုးကြီးကဒီတစ်ခါပဲလာမယ်လို့ထင်လားမြေတန်းလာနေမှာတခုမကုတ်တူလာနေမှာပဲကတ်ဆူဘေးဆိုးကြီးတွေလာနေမှာအဲ့ဒါရင်ဆိုင်အဲ့ဒါဘဝရှိနေတော့ရင်ဆိုင်ရမှာယောဂီနော်အဲ့ဒါဆိုကြီးကဖြတ်ထုတ်အဲ့တော့သင်္ကန်းစာ7ခုကိုလုံးနိုင်တာဆက်လို့ယောဂီအဟောင်းတွေကဆရာနဲ့ကြင့်နေတဲ့ယောဂီအဟောင်းတွေကတော့အဆအလုံးဆရာမလို့ဒီဥဒယပယညံပေါ့ကိုယ့်ရဲ့ရှုွက်အနာတိဝဖြစ်စေအပေါ်နှုတ်ခမ်းဖြစ်စေငယ်လေးဖြစ်စေအဲ့မှာအဆက်ကလေးတင်နေတာတတ်မှအဲ့အဆက်နေရာလေးအောင်ဆူဆိုက်ရှုရှုတဲ့နံနဲ့အရှုခံယုံနဲ့စုံတဲ့နံမှာဝေနာလေးပေါ်မယ်။အဲဒီဝေနာလေးတွေကလက္ခဏာတစ်ခုခုနဲ့အနေစာအာတန်အနေစာဒုက္ခအာတန်ဒုက္ခအနတ္တအာတန်အနတ္တလက္ခဏာတစ်ခုခုနဲ့
တုံးတက်နေရမယ်ရှုပြီးတော့တုံးတက်နေရမယ်နော်အဲ့ဒါဝေနာတွေပေါ်လာရင်ဘယ်လိုရှုဆိုတာဆရာသင်ထားပြီးသားကဲဒါဆိုလို့ရှိရင်ဇာတာယောဂီအစ်စ်ဘယ်လိုလုပ်ရမလဲယောဂီအဟောင်းဘယ်လိုလုပ်ရမလဲနော်ဆရာပြောပြီနော်အဲ့တော့ခုနစတုဒရခကမ္မထံမမေ့နဲ့နော်မေတ္တာကမ္မထံဗုဒ္ဓနုဒ္ဓရိကမ္မထံမရဏနုဒ္ဓရိကမ္မထံကောထာတကမ္မထံ၄မျိုးသိချင်းကဲဒါဆိုရင်အခုဟိုစပြီးတော့တရားထိုင်ကြရအောင်ကြာကြာထိုင်နေမဲ့ပုံစံလေးကိုယူထုံစံတိုင်းတို့ပြိကံလေးလောက်အောင်တရသီလယူတာလေးပါလေးလောက်အောင်အဲ့တော့ဝိပဿနာပွားများဖို့အတွက်ယောဂီများစပြီးတော့နမောတ3ကြိမ်ရွတ်ဆိုပြီးတော့တရားစခန်းလေးစရအောင်နော်နမောတတ3ကြိမ်ရွတ်ဆိုအောင်ကဲစပြီးရွတ်ကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတတောင်းသောစကြဝဠာတိုက်မှာနတ်ပြမများကျွန်ုပ်မှာပြင့်ဖိမှာဖြစ်ပါတယ်တမန္တာစကြဝဠာတုအတ္တရာကိစ္စန္တုဒေဝတာတတ္တမံမုရိရဇတသူနန္တုတက္ကမောကတံဓမ္မတာဝနာကာလောအယံဘတ္တန္တဓမ္မတာဝနာကာလောအယံဘတ္တန္တဓမ္မတာဝနာကာလောအယံဘတ္တန္တတမန္တာမြေမီချရေတီတာနဲ့ဒီပါလေးကျွန်းမြင့်မို့ထွန်သာဆောင်းဝန်းတွင်ဤစကြဝဠာထံဝန်းကျမ်းမှစကဝါလီတို့ယူဇနာပေါင်း8400အမြင့်ဆောင်သောတောင်စကြဝဠာကာယဝန်းဝဲ1000သောလောကရတ္တို့၌ဝတ္တန္တာဒေဝိတိကိုအင်းစုံညီမြနေထိုင်ကြကုန်သောဒေဝတာရောင်ဝါတကုကဲစမှုကြီးစွာနဗ္ဗမအမားတို့သည်အတ္တရာအေယျဤဌာနသို့အဂိဆန္တုပေါင်းစုအများတရာပွားလျက်ဝတ်တွန်းညီညာလောက်ကြပါကုန်သောမုနိရာဇတအရန္တတာဝကနိမိတ်ပိစေကမုနိအစရှိသောမုနိတို့၏ထိပ်ပန်းရဟန္တာကတို့၏တရဖို့လူတကာတို့၏တင့်ကျက်မဟာနဂရကတို့၏အထုအချာပြမတကာတို့၏အုတ်ဆောင်ငါးမှန်အောင်သောမင်းခေါင်မင်းဖျားရှင်တော်မြတ်ဖျား၏တက္ကမောကရံတံဝိဇာမနာတတ္တမနှင့်ပတာတတ်ကုန်အင်းစုံညီညွတ်တုလို့အကျော်ဝိပဿနာတရားတော်ကိုသူဏ္ဏတုယောတိတုတ်ကွနာယူလဲကြပါကုန်လောသူဏ္ဏတုမိစ္ဆာဝိတ္တမညှိချက်ပဲပြည့်နှံ့အာယုံနာယူလဲကြပါကုန်လောဗတ္တန္တာကောင်းခြင်းသဘောပြည့်စုံသောကြောင့်ဘောဂဘောပုံစံညနှင့်ကြုံရတော်ညာအိုနတ်ပြမအများတို့အယံကာလောဤအခါသမျှဤလကာလတိကဓမ္မတာဝနာကာလောသုံးလောကထောထာဆောဖျားဤဟောကြားမှန်စွာဒေသနာကိုတေချာမှတ်သားနာကြားကြမည်အချိန်အခါကြည့်ပါပေသည်ဓမ္မတာဝနာကာလောအတိတုံလောဘကြုံခဲလာသည့်ဓမ္မအကျော်ဝိပဿနာတရားတော်ကိုများဖို့ဆောင်ရင်စိတ်ပျော်ရွှင်ပြီးပန်းစင်မှတ်သားနာကြားကျင့်ပွားမိအချိန်ခါကြည့်ပါပေသည်အချိန်ခါကြည့်ပါပေသည်အခုအနန္တောအနန္တ၅ပါးကိုရှစ်ခုပူဇော်ကြမယ်ဗုဒ္ဓဂုဏအနန္တောနဲ့စပါဗုဒ္ဓဂုဏအနန္တောဓမ္မဂုဏအနန္တောသံဃဂုဏအနန္တောမာတာပိတုဂုဏအနန္တောအာစရိယဂုဏအနန္တောအနန္တောအနန္တ၅ပါးတို့ဟာယုတိမြန်လို့လက်အုံမွေရှစ်ခိုးပူဇော်ဖူးမြော်မှန်လျော့ကရောပါယီရှင်ဖျားတော်ရယ်အလုံးကြမ်းမချမ်းသာပါစေပရိကံလေးလို့အောင်တရဏကုံ၃ပါးရွတ်ဆိုရအောင်။ကဲဗုဒ္ဓံတရဏံကိစ္ဆာမိစပါ။ဗုဒ္ဓံတရဏံကိစ္ဆာမိ၊ဓမ္မံတရဏံကိစ္ဆာမိ၊သံဃံတရဏံကိစ္ဆာမိ၊ဒုတိယမိဗုဒ္ဓံတရဏံကိစ္ဆာမိ၊ဒုတိယမိဓမ္မံတရဏံကိစ္ဆာမိ၊ဒုတိယမိသံဃံတရဏံကိစ္ဆာမိ၊တတိယမိဗုဒ္ဓံတရဏံကိစ္ဆာမိ၊တတိယမိဓမ္မံတရဏံကိစ္ဆာမိ၊တတိယမိသံဃံတရဏံကိစ္ဆာမိ။၅ပါးသီလယူကြရအောင်။ပါဏာတိပါဒစရွတ်ပါ။ပါဏာတိပါဒဝိရမဏိသိက္ခာပဒံတမာရိယာမိအရိဏဒါနာဝိရမနိသိက္ခာပဒံတမာရိယာမိကာမိတုမိစ္ဆာစာရဝိရမနိသိက္ခာပဒံတမာရိယာမိမုဒါဝါရဝိရမနိသိက္ခာပဒံတမာရိယာမိသူရမေရယာမိစ္ဆာပမနာဌာနာဝိရမနိသိက္ခာပဒံတမာရိယာမိမြတ်စွာဘုရားထံမှာယုံနာနှစ်ပောက်အနန္တမှာဖြစ်ပါတယ်ယောဂီများလိုက်ပြီးရွတ်ဆိုပြပါဗုဒ္ဓနံဗန္ဒီဩဝါဒယဇီဝိတံမေပရိဇာစာမိဒုတိယံပိဗုဒ္ဓနံဗန္ဒီဩဝါဒယဇီဝိတံမေပရိဇာစာမိတတိယံပိဗုဒ္ဓနံဗန္ဒီဩဝါဒယဇီဝိတံမေပရိဇာစာမိအနက်အဓိပ္ပာယ်ကိုယုတ်ပြီယုတ်နော်ရှင်းပြပေးပါမယ်ဗန္ဒီရှင်တော်မြတ်ဖျားအဟံတပည့်တော်သည်ဗုဒ္ဓံသစ္စာလေးပါတရားသိမြင်ဖျားရှင်တို့အားဩဝါဒယမြတ်စွာဘုရားတတ်တော်တင်ရှာရှိတော်မူစဉ်ကမ္မထံဝင်သူတို့ကဲ့သို့စိုးစိုးမှလွယ်ကူစေခြင်းငါမေတပည့်တော်ဤဇီဝိတံယုတ်နံနဲ့ထွေဇီဝိတိန်တွေကိုပြိဿစာမိဆွံ့လွတ်လူတိုင်းမှာရှင်ဖျားဒါဖျားထံမှာယုတ်နံနဲ့ပါအနန္တပြီးတော့ဖျားထံမှာဝိပဿနာတောင်းခံမှာဖြစ်ပါတယ်ယောဂီများလိုက်ပြီးတော့ရွတ်ဆိုပြပါအဟံဗန္ဒီတန္တရာဝတ္တဒုက္ခတောမောဇနထာယဝိပဿနာကမ္မထာနယာစာမိဒုတိယံပိအဟံဗန္ဒီတန္တရာဝတ္တဒုက္ခတော
မောဇနထာယဝိပဿနာကမ္မထာနံယာစာမိတတ္တယံပိအဟံဗန္တိတန္တရဝတ္တဒုက္ခတောမောဇနထာယဝိပဿနာကမ္မထာနံယာစာမိအနက်အသေးပဲရွတ်ဆိုပြပါမယ်ဗန္တိအရှင်ဖျားအဟံတပည့်တော်တို့သည်တန္တရဝတ္တဒုက္ခတောတန်တရာတိဟုသောဝဆင်းရဲ့အပေါင်းမှမောဇနထာယထွမြောက်ပါရခြင်းအကျိုးငါဝိပဿနာကမ္မထာနံဝိပဿနာကမ္မထာန်ကိုယာစာမိတောင်းပန်လျှောက်ရပါ၏အရှင်ဖျားတောင်းပန်လျှောက်ရပါ၏ဟုဝေနယသရဝံများနဲ့အပြန်အလှန်တောင်းပန်ကြမှာဖြစ်ပါတယ်30ပုံကျင်လင်ကုန်တဲ့အလုံးစုံသောလူနတ်ပြည်မှာတိခဖြစ်ကြကုန်သောအရိယပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတို့ကအစဦးအမှုထား၍များစွာဝေနယတပ်ပြေတတ်တာသရဝါတို့အတိတ်ကာလရှေးဘောကယနေ့ကြောင့်ကျွန်တော်တို့ကပြင်းမှမိသောကာယကံမှုဝစီကံမှုမနောကံမှုတို့ကိုအသင်တို့ကအခွင့်ပြုသိခံတော်မူကြပါ။အသင်တို့ကပြင်းမှမိသောကာယကံမှုဝစီကံမှုမနောကံမှုတို့လည်းကျွန်တော်တို့ကအခွင့်ပြုသိခံပါလေ။သိခံပါလေ။တယောက်နဲ့တယောက်ရန်ညွညံပွားရန်စားတွေမရှိပါဘူး။အားလုံးပေါ်မှာမြစ်တာထားပါလေ။ကဲ။ထိုင်တာတို့ထိုင်နော်။အခုစီချကာရာလေးရုပ်ပြမှာဖြစ်ပါလေ။မျိုးလုံးနဲ့တာမဲ့ပြီးတော့နားယူပါမဟာနိဗ္ဗာန်သို့ဝန်ဆောင်တော်မူကြကုန်သောဘုရားရှင်အနန္တတရားတော်အနန္တသံဃာတော်အနန္တပြည့်စေကဗုဒ္ဓအနန္တဓာတ်တော်မူသောအနန္တဇေဒီတော်ပထိုးတော်အနန္တဂရေ9000ကျော်သောတိခါဗုဒ္ဓအာလုံပိကသုံးပုံနိကေ5ဖြာအင်္ဂါ9000ဓမ္မခန္ဓာပေါင်း14000အပြင်13ဌာနအာလုံတို့သည်တပည့်တော်၏ခန္ဓာကိုယ်၌ယနေ့ကစပြီးနိဗ္ဗာန်သို့ဝင်သည့်တိုင်အောင်ကြွားရောက်တည်နေတော်မူကြ၏ကုန်၍အရှင်ဘုရားတို့၏တကုတ်တေသောအာနုဘော်တော်တို့ကြောင့်ဝန်ဝင်သမျှလာလာသမျှသောအကုသိုလ်နှင့်ကိလေသာတို့ကိုကုန်ခန်းချုပ်ငင်ကင်းဝေးစေ၍မြတ်စွာဘုရားစသော13ဌာနအာလုံးကြီးတို့ဖြင့်ယနေ့ကစ၍နိဗ္ဗာန်အထိတတိုင်းကြီးစီယိုကြီးတိဒါ9တန်တောင်းစဉ်9တပ်အသိချေစီအနန္တစီကာစီ၍စီချပါ၏ဤစီများအတွင်းသို့ဘုရားမကြိုက်တရားမကြိုက်တန်ခါမကြိုက်မဲမကြိုက်ဖို့မကြိုက်နိဗ္ဗာန်မကြိုက်သောအကုသိုလ်ကိလေသာဝိပါမှန်သည်ဗျာအနန္တတို့သည်ဝင်ခွင့်မရလာခွင့်မရတည်ခွင့်မရနှိမ့်ဆက်ခွင့်မရကြပဲရှိသည်များတို့ပါဇာပနာပြကြကြပါစေတည်းယုံနာဓမ္မသင်္ခါရတို့ကိုဘုရားရှင်နဲ့မြင်သလိုမြင်ကြပါစေတည်းအရိယာတိုင်းမြင်သလိုမြင်ကြပါစေသတည်းပစ္စေကဗုဒ္ဓတိုင်းမြင်သလိုမြင်ကြပါစေတွေ့ရပါစေသတည်းမျက်မှောက်ပြုရပါစေသတည်းအရှင်မြတ်ကြီးတို့ဖျာမဟာနိဗ္ဗာန်သို့ဝင်ဆောင်တော်မူကြကုန်သောဘုရားရှင်အနန္တသံဃာတော်အနန္တပစ္စေကဗုဒ္ဓအနန္တအာလုံးတို့သည်မိမိဤခန္ဓာကိုယ်၌အမြဲဖြစ်ပေါ်နေသောယုတ်နံပရမတ်တတ်အစစ်တို့ကိုသာလျှင်တွေ့၍မြင်၍မျက်မှောက်ပြု၍ပုရုဇဉ်အဖြစ်မှကူပြီးဘုရားဖြစ်သို့ရောက်တော်မူကြတဘောကဖြစ်လို့ရောက်တော်မူကြပြည့်စေကဗုဒ္ဓဖြစ်သူရောက်တော်မူကြကုန်ပြီဤကဲ့သို့မှန်ကန်လေးနက်သောသစ္စာစကားကိုဆိုပါ၏ဤသစ္စာဤတကောတော်ကြောင့်၎င်းဘုရားပြည့်စေကအရိယတဘောကအာလုံးတို့ဤစိတ်ဆန္ဒနှင့်ပင်ယုံနံဓမ္မသင်္ခါရတို့၌ငါတို့လိုမြင်ကြပါစေတွေ့ကြပါစေမျက်မှောက်ပြုကြပါစေဟုထားရှိသောစိတ်တော်ဆန္ဒတော်တို့ကြောင့်၎င်းဘုရားတန်ခါပြည့်စေကဗုဒ္ဓတို့ဤခန္ဓာကိုယ်၌ပျော်ရှိသောဓာတ်တို့သည်တပည့်တော်တို့ထံသို့ကူးရှက်၍အမွေနှင့်ပေးတော်မူ၍ဓာတ်ရောက်ကူးရှက်ပြီးလျှင်ဘုရားရှင်များအရိယများတဘောကအရိယများပေါ်တို့ပေါ်ပါစေတည်းတွေ့မြင်မျက်မှောက်ပြုပါစေတည်းအရှင်မြတ်ကြီးဖျာမြတ်စွာဘုရားအစရှိသော73ဌာနအလုံးတို့သည်အရာရာ၌ပင်အဋ္ဌထံတော်မူကြပါကုန်ဤကျွန်တို့တို့သည်လည်းတဏှာ၏ခွဲအဋ္ဌထံ၌ပူဇော်သောအဖြစ်တရားကိုအထုတ်ပါ၏ဤဋ္ဌထံပါရမီအကြောင်းမကောင်းတာမှန်သမျှအနန္တတို့မှဘုရားရှင်များလွတ်မြောက်သလိုလွတ်မြောက်ရပါစေတည်းကောင်းတာတွေမှန်သမျှအနန္တတို့ဘုရားရှင်များလွတ်ကြကြသလိုရကြပါစေတည်းမေတ္တရာဖို့တရားနိဗ္ဗာန်တရားတို့ရရှိကြပါစေတည်းအရှင်မြတ်ကြီးတို့ဖျာအရှင်မြတ်ကြီးတို့ဖျာယောဂီများထိုင်တတ်တယ်လို့ထိုင်။ကြာကြာထိုင်နိုင်မဲ့ပုံစံလေးကိုထိုင်။စိတ်ကိုလည်းတင်းမထားနဲ့၊ရုပ်ကိုလည်းတင်းမထားနဲ့နော်။ယူကျူတောက်နိုင်။အဲ့တော့မတ်မတ်ကြီးအရန်တောက်မထားနဲ့။တင့်တော်တယ်လို့ထိုင်။တက်တောင်တက်တာဖြစ်တယ်လို့ထိုင်။ခြေစလုံးကြီးမထက်နဲ့။ညာခြေကိုရှေ့မှာထား၊ဘဲခြေကိုအတွင်းမှာထား။ဘဲခြေပေါ်မှာညာဒူးလေးကိုအသာလေးမထီတတိလေးတင်ထား။ရွာရွာလေးပေါ့နော်။ဘဲဘဲလက်ပေါ်ညာဘဲလက်တင်။လက်မလေးနှစ်ခုချင်းအသာလေးထီတာ။ဒီနှာဒီဝက်လေဝင်လွယ်တဲ့ကိုမှတ်လို့မရတယ်လို့အာနာပါနမှတ်လို့မရတဲ့ယောဂီများကလက်မလေးနှစ်ခုထိတာကိုမှတ်ရတယ်။အဲ့မှာထိနေတာသိနေရမယ်အဲ့ဒါစိတ်ကအာယုံစူးစားရပြီအဲ့နေရာကြီးရှုနေရမယ်ဒီလိုနင်းနေကျင့်ရတယ်နော်။ညလုံးလေးตาလေးမှိတ်တာညလုံးစိတ်အာထက်ပြီးတော့အတင်းမဖိပြီးတော့မမိတ်နဲ့အဲ့တော့တရားအစတို့လေ့ကျင့်ကဝိပဿနာရဲ့အစလေ့ကျင့်ကအာနာပါနအစပြီးတော့တမထလေးပွားများမယ်စိတ်ကိုတည်ငြိမ်အောင်လို့ပေါ့နော်တမနာပွားများမယ်အဲ့တော့ဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်တတိမလို့ဆိုနေတတိမလို့ဆိုနေတရားရဖို့အတွက်အခြေခံအဓိကအရေးအကြီးဆုံးစွမ်းအားကြီးကတတိစွမ်းအားပဲယောဂီကိုနိဗ္ဗာန်
ရောက်သည့်အထိတတိဆွမ်းအားနဲ့သွားရမှာဖြစ်ပါတယ်ဝင်လေသတိနဲ့ရှုတွင်းထွက်လေသတိနဲ့ရှုထုတ်တတိမလို့စင်နဲ့စိတ်တွေပြန့်လွင်နေအိတ်ချင်လာရင်လေယူနည်းနည်းပြင်းပြင်းရှူမွန်လေယူသတိနဲ့ရှူသွင်းထွက်လေယူသတိနဲ့ရှူထုတ်တတိတလုံးအရှိဆုံးအဆုံးနိဗ္ဗာန်ဝင်စိတ်ကိုအေးအေးထားလေယူတာတာလေးရှူသွင်းဝင်လေယူသတိလေးနဲ့ရှူသွင်းထွက်လေယူသတိလေးနဲ့ရှူထုတ်ဝင်လေတိုင်းထွက်လေတိုင်းတတိမလွတ်စေနဲ့ဝင်လေဦးသတိနဲ့ရှုသွင်းပါထွက်လေဦးသတိနဲ့ရှုထုတ်ပါဝင်လေဦးသတိနဲ့ရှူသွင်းထွက်လေဦးသတိနဲ့ရှူထုတ်သတိတလုံးအရှိဆုံးအဆုံးနိဗ္ဗာန်ဝင योगी ဟောင်းများတော့ဥဒိယပိယညာကုဏရှုခွက်ရွေး योगी ရွေးချရတဲ့ရှုခွက်နာသီးဝါဖြစ်စေအပေါ်နှုတ်ခမ်းဖြစ်စေငယ်လေးဖြစ်စေယင်ဝါဖြစ်စေအဆက်ကလေးတမန်အဲ့နေရာလေးကိုအာရုံစုဆိုင်ရှုရှုတဲ့နာနဲ့အရှုခံယုံနဲ့ဆုံတဲ့နေမှာဝေနာလေးတွေပေါ်တယ်အဲ့ပေါ်တဲ့ဝေနာကိုသုံးသပ်ဒါ योगी ဟောင်းအနေစာဒုက္ခအနတ္တတစ်ခုနဲ့သုံးသပ် योगी တဲ့ကတော့အခုဆရာညွှန်ကြားတဲ့အတိုင်းလို့ဝင်လေဦးသတိနဲ့ရှုတွင်းထွက်လေဦးသတိနဲ့ရှုထုတ်ဝင်လေဦးသတိနဲ့ရှုတွင်းထွက်လေဦးသတိနဲ့ရှုထုတ်သတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်
ဟိုနောက်သင်္ကန်းစာတခုတွားအောင်အဲ့လိုဝင်လေထွက်လေအာနာပါနာကိုမှတ်ပြီးတော့ဒါအခြေခံအဲ့ဒီဝင်လေထွက်လေကိုမှတ်တာဒီအာနာပါနာကမ္မထံဒီမူလကမ္မထံလို့ခေါ်တယ်ပင်မကမ္မထံအများအားသုံးရမယ်နော်လက်မလွတ်နဲ့အဲ့ကမ္မထံကိုအခြေပြုပြီးမှနောက်ထပ်ကျင့်စဉ်တွေထပ်ပြီးတော့ပြောင်းပြောင်းသွားမှာနော်အခုဝင်လေထွက်လေကိုအခြေခံပြီးတော့မှနာနဲ့ယုတ်နဲ့ခွဲကြည့်အောင်လေကိုရှုခြင်းနာနာရှုလိုက်တာယုတ်ညာနဲ့သုံးသပ်ပေးပါဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ်ပြီးတော့မှဝင်ကိုလေကိုရှုခြင်းနာနာရှုလိုက်တာယုတ်ပဲလေကိုရှုထုတ်ခြင်းနာနာရှုထုတ်လိုက်တာယုတ်ပဲလို့နောက်ကနေသုံးသပ်ပေးဝင်လေထွက်လေနဲ့နာနဲ့ယုတ်သုံးသပ်တာတထထဲကြအောင်မလုပ်နဲ့နောက်ကနေအခါလေးရောဆိုတာသုံးသပ်ပေးတထထဲကြအောင်လုပ်ဖို့လုပ်ရင်အားထုတ်တာအဲ့မှာအရန်မောလာမျိုးယောဂီအဲ့တော့တော့မလုပ်နဲ့အခါလို့ဆိုတော့ဒါလေကိုရှုချင်တာနံပဲရှုလိုက်တာရုပ်ပဲအဲ့တော့လို့လှုပ်ချင်တာနံပဲအဓိကတော့မင်းလှုပ်ချင်တာနံပဲလိုက်လှုပ်နေရတာရုပ်ကလိုက်လှုပ်နေရတယ်အဲ့ဒါနှစ်ခုခွဲပြီးမင်းရေတောက်ချင်တာနံရေတောက်လိုက်တာရုပ်ထမင်းစားချင်တာနံထမင်းစားလိုက်တာရုပ်အဝိဝိချင်တာနံအဝိဝိလိုက်တာရုပ်ရေချိုးချင်တာနံရေချိုးလိုက်တာရုပ်ဟိုသွားဒီသွားသွားချင်တာနံသွားတာကရုပ်အဲ့ဒါပဲရုပ်နဲ့နံနာနဲ့ယုတ်ပဲရှိတယ်လောကကြီးမှာ30ပုံမှာနာနဲ့ယုတ်ပဲဘာမှအပေါ်တွေမရှိဘူးဒါကျန်တာတွေကလိုက်ပြီးတော့ခါတယ်လှုပ်ပွားရတာလေအဲ့တော့နာနဲ့ယုတ်ပဲရှိပါလားဆိုတော့မြင်အောင်ကြည့်လေးကိုရှုကျင်တာနာဒီအာနာပါနပုံမှာအခြေခံပြီးတော့လေးကိုရှုကျင်တာနာရှုလိုက်တာယုတ်လေးကိုရှုထုတ်ကျင်တာနာရှုထုတ်လိုက်တာယုတ်နာနဲ့ယုတ်ပဲရှိပါတယ်ဒီနာနဲ့ယုတ်ကလည်းကောရမဆွာဖျားပွင့်တော်မူမှတိတာပါနှစ်မောတာဆိုနာမမသိယုတ်မမသိတန်တရားကြီးမှလဲလေကိုရှုချင်တာနဲ့ရှုလိုက်တာယုတ်လေကိုရှုထုတ်ချင်တာနဲ့ရှုထုတ်လိုက်တာယုတ်နာနဲ့ယုတ်ပဲသုံးသပ်ပါဝင်လေထွက်လေသတိနဲ့ရှုသွင်းသတိနဲ့ရှုထုတ်တတိနောက်ကအတိလိုက်အဲ့အတိကနာနဲ့ယုတ်ခွဲပြီးတော့လိုက်လေကိုရှုချင်တာနာပဲရှုလိုက်တာယုတ်ပဲလေကိုရှုထုတ်ချင်တာတော့နာပဲရှုထုတ်လိုက်တာယုတ်ပါပဲနာနဲ့ယုတ်ပဲရှိပါလားယုတ်ကယုတ်တတ်တပဲနာငါနာတတ်တပဲယုတ်ကယုတ်အလုပ်လုပ်တာပဲနာငါနာအလုပ်လုပ်တာပဲဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်လေကိုရှုချင်တာနာရှုလိုက်တာယုတ်လေကိုရှုထုတ်ချင်တာနာရှုထုတ်လိုက်တာရုပ်ပဲစိတ်တွေပြန့်လွင့်လာတယ်အေးချမ်းလာတယ်ဆိုရင်ဝင်လေထွက်လေကိုနည်းနည်းပြင်းပြင်းရှုပေးဖို့လိုတယ်စိတ်ကိုအလိုမလိုက်နဲ့စိတ်ကိုအလိုလိုက်ခဲ့လို့တန်တရားကြီးတွေမှာလဲပြီးတော့ဒုက္ခတွေနဲ့အမှဒုက္ခပင်လဲဝေခဲ့ရတာပဲနာမ်နာမ်မသိယုတ်ယုတ်မှမသိ
လေးကိုရှုချင်တဲ့နာရှုလိုက်တာရုပ်လေးကိုရှုထုတ်ချင်တဲ့နာရှုထုတ်လိုက်တာရုပ်ဝင်လေထွက်လေကိုသတိနဲ့ရှုသွင်းသတိနဲ့ရှုထုတ်နောက်ကနာနဲ့ရုပ်ကိုအခါလျော်စွာအမြဲတမ်းမဟုတ်ဘူးအခါလျော်စွာသုံးသပ်ပြပါစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အာရုံစုဆိုင်မှုအပြည့်နဲ့အလုပ်လုပ်ပါနောက်သင်္ကန်းစာတစ်ခုသွားမယ်အခုကြောင်းကျိုးဆက်ကိုသုံးသပ်မှဖြစ်ပါတယ်ဝင်လေထွက်လေကိုအခြေခံပြီးတော့လေကိုရှုချင်တာအကြောင်းရှုလိုက်တာအကျိုးလေကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲလောကကြီးမှာအကြောင်းနဲ့အကျိုးဖြစ်ရှိပါလားအကြောင်းတရားကင်းသောအကျိုးတရားမရှိပါလားအဲ့တော့သုံးသပ်ရအောင်အဲ့တော့အပြင်မှာသွားရင်လိုင်းနဲ့ရေတောက်ချင်တာအကြောင်းရေတောက်လိုက်တာအကျိုးထမင်းစားချင်တာအကြောင်းထမင်းစားလိုက်တာအကျိုးဝဝချင်တာအကြောင်းဝဝလိုက်တာအကျိုးရေချိုးချင်တာအကြောင်းရေချိုးလိုက်တာအကျိုးကိုသွားတည်တာသွားချင်တာအကြောင်းသွားတာကအကျိုးနော်အကြောင်းနဲ့အကျိုးအကြောင်းကြောင့်အကျိုးဖြစ်တာအကြောင်းတရားကင်းတော့အကျိုးတရားမရှိဘူးဆိုတော့သုံးသပ်ပါဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်လေကိုရှုချင်တာအကြောင်းရှုလိုက်တာအကျိုးလေကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲဒါကိုဆင်ញံသုံးသပ်ပါအခုယောဂီများဒီဘဝမှာလူလာဖြစ်တယ်လူဖြစ်တာအလကားမှဖြစ်တာမဟုတ်ဘူး။ဒါအကျိုးတရား။ဘာဖြစ်လို့လဲ?အကြောင်းရှိခဲ့တယ်။ဟိုလွန်ခဲ့တဲ့ဘဝ1000 1000အဲ့တုန်းကလူဖြစ်စေတဲ့အကြောင်းတရားကိုပြုတ်ခဲ့တယ်။လူဖြစ်စေခဲ့တဲ့ကုသိုလ်ကံတွေကိုလှုပ်ခဲ့တယ်။အဲ့ဒီအကြောင်းကနေအကျိုးပေးတော့အခုဒီမှာလာပြီးတော့အကျိုးလာပေါ်တယ်။လူဖြစ်လူဟာဖြစ်တာ။အဲ့တော့အကြောင်းကြောင့်အကျိုးဖြစ်တာ။အဲ့တော့လူဖြစ်တယ်လေ။လူတွေတယောက်နဲ့တယောက်လူတော့ဖြစ်ကြတယ်တယောက်နဲ့တယောက်မတူကြတာဒါယောဂီများသိတယ်။ဘာကြောင့်လဲ?ပြုတ်ကြတဲ့အကြောင်းမတူတော့အကျိုးလည်းမတူရုပ်ရည်တွေမတူဉာဏ်ရည်တွေမတူကြဘူးကျမ်းမာရည်တွေမတူကြဘူးအဥ္စာစည်းဝါးတွေမတူဘူးဉာဏ်ရည်တွေမတူကြဘူးဘာကြောင့်မတူတာလဲပြုတ်ကြတဲ့အကြောင်းမတူတော့ဒီမှာလာပြီးအကျိုးပေးမတူအဲ့တော့အကြောင်းကောင်းတဲ့ပုံကိုယ်တွေအကျိုးတွေကလာကောင်းနေမယ်ဒါပဲပေါ့ယောဂီအဲ့တော့အခုလောကီပစ္စုပန်မှာအကောင်းဆုံးအကြောင်းတရားကိုပြုတ်နေတဲ့အတွက်အကောင်းဆုံးအကျိုးတရားတွေယောဂီခံစားရမယ်။အဲ့အကျိုးတရားကဘာလဲ?တန်တရားလွတ်မြောက်ခြင်းဒုက္ခမှလွတ်မြောက်ခြင်းကိုယောဂီရမှာဖြစ်ပါတယ်။အခုအကောင်းဆုံးအကြောင်းတရားကိုယောဂီပြုတ်နေတာဖြစ်ပါတယ်။ကြိုးစားပါစိတ်ရှိရှိနဲ့လုပ်ပါ။လေကိုရှုချင်တာအကြောင်းရှုလိုက်တာအကျိုး။လေကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုး။အကြောင်းနဲ့အကျိုးပဲ။เจ้านี่ไม่ก้องแก่รออโจริยะแลไม่ก้องซ้อกูนาบ่ซินเยจามวยติจาโยคะริขันษาจาอหมู่ริผิดจาญานเยริไม่ก้องถုံจาปุกะเดอเจ้านี่ไม่ก้องมาอโจบี้ริยะไม่ก้องกูดิมาโยคีเตียถ่านญานเนดิไส้กะเนเนน้อหมูโคกันปุกะเดอเจ้าชิโลดิมาละอโจบ่อดาเตียถ่านญานเนไส้กะลีบ่อดาမလွယ်ဘူးဒီတရားထံမှုကိစ္စ။ဘာဖြစ်လို့အကျိုးကမမြင်ရဘူးလေ။မမြင်ရတဲ့အကျိုးဆိုတော့မလုပ်ချင်ဘူးလို့ရ။ညာလည်းမမိဘူး။အဲ့တော့လေကိုရှုချင်တာအကြောင်းရှုလိုက်တာအကျိုး။လေကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုး။အကြောင်းနဲ့အကျိုးပဲ။
လေးကိုရှုချင်တာအကြောင်းရှုလိုက်တာအကျိုးလေးကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲအခုနံနေကျုပ်အကြောင်းနဲ့အကျိုးချစ်ဆက်ပုံလေးကိုတခါတုံးတတ်ကြရအောင်ဝင်လေးကိုသတိနဲ့ရှုသွင်းထွက်လေးကိုသတိနဲ့ရှုထုတ်လေးကိုရှုချင်တယ်ရှုချင်တာနံပဲနံကရှုအောင်လို့ခိုင်းတယ်ရုပ်ကလက်ရှုရတယ်ရုပ်ကလက်ရှုရတာအကျိုးပဲနံကနေလေးကိုရှုထုတ်အောင်လို့ခိုင်းတယ်ရုပ်ကလက်ရှုထုတ်ရတယ်ရှုထုတ်အောင်လို့ခိုင်းတာကအကြောင်းလက်ရှုရုပ်ကလက်ရှုထုတ်တာကအကျိုးအကြောင်းနဲ့အကျိုးနံနဲ့ရုပ်ကချစ်ဆက်နေတာနံခိုင်းတာရုပ်ကလိုက်လို့ရတယ်အဲ့တော့မြင်အောင်ညာမှာသုံးသပ်ပါဝင်လေးကိုသတိနဲ့ရှုသွင်းထွက်လေးကိုသတိနဲ့ရှုထုတ်နံကခိုင်းတာကအကြောင်းရုပ်ကလိုက်လို့ရတာအကျိုးလေကိုရှူအောင်လို့ခိုင်းတယ်အကြောင်းရုပ်ကလက်ရှူရတယ်အကျိုးနံကခိုင်းတယ်ရုပ်ကလိုက်လို့ရတယ်လေကိုရှူထုတ်အောင်လို့နံကခိုင်းတယ်ရုပ်ကလက်ရှူထုတ်ရတယ်နံကခိုင်းတာအကြောင်းရုပ်ကလက်ရှူထုတ်ရတယ်အကျိုးနံခိုင်းတာရုပ်လို့ရတယ်နံခိုင်းတာကအကြောင်းတရားရုပ်ကလိုက်လို့ရတယ်အကျိုးတရားနံနဲ့ရုပ်အကြောင်းနဲ့အကျိုးချိတ်ဆက်နေတာကိုယောဂိသုံးသပ်ပေးပါဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်ဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်ဝင်လေထွက်လေအာနာပါနတော့ဘုမအခြေခံပြီးတော့မှညံနေတက်လောင်လို့ယူရတာနံကခိုင်းတာကအကြောင်းယုတ်ကလိုက်လို့ရတာအကျိုးနံခိုင်းတဲ့ယုတ်ကလိုက်လို့ရတယ်အကြောင်းနဲ့အကျိုးနံနဲ့ယုတ်ချိတ်ဆက်နေတယ်ယောဂီရဲ့ညံမှာပေါ်အောင်သုံးသပ်နေပါဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ်အခုလိုအလုံးလုံးနေတဲ့အချိန်မှာယောဂီခန္ဓာကိုယ်မှာတဏှာမှာနာကျင်ကြိုက်ခဲတဲ့ဝေဒနာတွေကြမ်းတမ်းတဲ့ဝေဒနာတွေပေါ်လာမယ်ဒုက္ခဝေဒနာတွေပေါ်လာမယ်ဆိုရင်ရုပ်မှာပေါ်တဲ့ဝေဒနာနံကအပြင်းအနေရှုပါရုပ်ကိုကြောက်တုံးတုံးလို့သဘောထားကြောက်တုံးရပူတာအေးတာနာတာကျင်တာကြိုက်တာမသိဘူးသိတာနာဟန်သိနေတာအဲ့တော့ယုတ်ကြီးကဘာမှမသိဘူးသိတာနန်းကသိတာအဲ့တော့ယုတ်နေနန်းခွဲနန်းကအပြင်းနေရှုအဲ့ဒီဝေနာကြီးကြသွားမှမူလအလုပ်ပြန်လုပ်တကယ်လို့ဝေနာကြီးကတိတ်ပြင်းထန်တာပဲနာကျင်ကြိုက်ခဲလိုက်တာမကြည့်နိုင်ဘူးဆိုရင်လည်းမကြည့်နဲ့ပေါ့သူ့ကိုလိလူရှုလိုက်အာနာပါနာကိုပဲလုပ်စိတ်အေးထားစိတ်ကိုငြိမ်းနေအောင်လုပ်စိတ်လူတွေစိတ်တွေမလှုပ်ရှားသွားနဲ့အဲ့တော့ဝင်လေထွက်လေကိုပဲပြန်ပြီးတော့မှတ်ဒီဝေနာကြီးကိုမကြည့်နိုင်ကြည့်နိုင်ရင်လည်းဝေနာကိုကြည့်ဒီဝေနာကြီးတဖြည်းဖြည်းကျသွားလိမ့်မယ်အနိစ္စသဘောပဲအမြဲပြောင်းနေတာဒီဝေနာအမြဲတမ်းမရှိဘူးဆိုတာသိရမှာအဲ့တော့ဒုက္ခတွေကအမြဲတမ်းမရှိဘူးဒုက္ခတွေအမြဲတမ်းမရှိဘူးဒါကိုနားလည်အောင်ကြံ့ခိုင်တာအဲ့တော့ဒုက္ခနဲ့တွေ့ရင်မလိုချင်ဘူးဆိုဒေါသတွေထွက်ဒုက္ခနဲ့တွေ့ရင်လိုချင်တဲ့ဆိုလောဘတွေဖြစ်အဲ့မှာစိတ်တွေအပြင်းတောင်းဖြစ်ဆင်းရဲပင်ပန်းအဲ့လိုမဖြစ်အောင်ကျင့်တာဝေနာသူဘယ်လာဘာလာလာသူပါသူလာပြီးသူ့ကိုပျောက်သွားတာအဲ့ဒါကိုပြောဝေနာကိုရှုတတ်အောင်ခန္ဓာကိုယ်တဏှာမှာကျန်းတဲ့ဝေနာကြီးပေါ်တယ်နာရကျန်းတာကြိုက်တာခဲတာအဲ့ဒါယုတ်ကြီးမှပေါ်တယ်နာအပြင်းနဲ့ရှုဒီဝေနာတက်တိုင်းမူလအလုပ်ဆက်လို့နာကခိုင်းတယ်လေကိုရှုအောင်လို့ခိုင်းတယ်ဒါကအကြောင်းယုတ်ကလက်ရှုရတယ်ဒါကအကျိုးနံကရှုထုတ်အောင်လို့ခိုင်းတယ်ဒါကအကျောင်းယုတ်ကလက်ရှုထုတ်ရတယ်ဒါကအကျိုးအကျောင်းနဲ့အကျိုးနံနဲ့ယုတ်သုံးသပ်ပါ
နန်းရဲ့ရုပ်ကိုကိုယ်အောင်ရှုရတယ်အเจ้าနဲ့အကျိုးမြင်အောင်ကြည့်ရတယ်ပြီးတော့နန်းရဲ့ရုပ်အเจ้าနဲ့အကျိုးဆက်ဆက်နေတာကိုပြန်သုံးသတ်တယ်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်တတိမလို့စိနေအိတ်ချင်လာတဲ့စိတ်တွေပြန့်လွင့်လာရင်လေကိုနည်းနည်းပြင်းပြင်းရှုအခုနောက်ထပ်သင်ခန်းစာတစ်ခုပေးမယ်။ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာ။လေနဲ့အသားနဲ့ထိတဲ့နေရာလေးမှာခံစားမှုဝေဒနာလေးတစ်ခုပေါ်မှာအဲ့ဝေဒနာလေးအောင်ဆုစိုက်ရှု။ဘာဝေဒနာပေါ်လဲသိအောင်ကြိုးစား။အဲ့မှာတတိလိုလာပြီနော်။ဝေဒနာလေးပေါ်နေအောင်သိအောင်ကြိုးစား။ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာ။လေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုပေါ်တယ်ပူသလိုအေးသလိုကြုံသလိုကြွားသလိုရွာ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 လှုပ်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 ခုံနေသလိုတုံနေသလိုရားကြည့်လေးလိုလိုဆုချာချာလေးလိုတစ်ခုခံစားမှာအဲ့ပေါ်နေတဲ့ဝေဒနာလေးသိအောင်အာရုံစုစိုက်ပြီးတော့ရှုဝေဒနာသိအောင်ရှုအခုယောဂီများကျင့်နေတဲ့လင်ကျန့်ကျင့်စဉ်ဟာဝေဒနာနုပတနာတတိပဌံကျင့်စဉ်ဝေဒနာကိုရှုထအောင်ကြိုးစားအဲ့တော့ဝေဒနာပေါ်မှာနားလည်မှပရိစ္ဆေသမုပ္ပါမှာအဲ့ဝေဒနာကိုမနားမလဲတဲ့အတွက်ပရိစ္ဆေသမုပ္ပါလဲတာဝေဒနာပေါ်မှာတဏှာတွေထပ်ဖြစ်ဥပါဒဏ်တွေဖြစ်ဘဝတွေဖြစ်အဲ့မှာခါလဲလဲအဲ့တော့ဝေဒနာကိုရှုထအောင်အခုလက်ကျင့်ပေးနေပြီယောဂီများဝေဒနာသွားပြီးတော့မှလောဘဒေါသမဖြစ်အောင်ဒီဝေဒနာပေါ်မှာဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားလေးနဲ့ထိတဲ့နေရာမှာခံစားမှုဝေဒနာလေးတစ်ခုပေါ်တယ်အဲခံစားမှုဝေဒနာလေးကဘာလဲဆိုတော့ပေါ်တော့အာရုံစူးစားပြီးတော့ရှုဘလိုဝေဒနာမျိုးပေါ်နေလဲပူသလိုအေးသလိုလားကြုံသလိုကြွသလိုလားရွာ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 လားလှုပ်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 လားခုံနေသလားတုံနေသလားရားကြည့်ကြည့်လေးလားဆူရှာရှာလေးလားတစ်ခုပေါ်လာမယ်ပေါ်လာတဲ့ဝေနာတိအောင်ကြိုးစားစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အအောင်စူးစိုက်မှုအပြည့်နဲ့ရှုအာကျမှန်တဲ့အလုလုဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်သတိတလုံးအရှိသုံးအဆုံးနိဗ္ဗာန်ဝင်တတိဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာလေးကိုအဲ့ထိတဲ့နေရာလေးမှာဘလို့ဝေဒနာမျိုးပေါ်လဲဘလို့ခံစားမှုလေးပေါ်နေလဲဆိုတာသိအောင်ကြိုးစားပါ
ပူသလိုအေးသလိုလားကျုံသလိုကြွသလိုလားရွာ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 လားလှုပ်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 လားခုံနေသလားတုံနေသလားရာကြည့်ကြည့်လေးလားဆူရှာရှာလေးလားပေါ်ရဲဝင်တာတိအောင်ကြိုးစားဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ when lee twet lee ne nakhaw ata lee ne thi de nya lee ne ata ne thi de ya ne nya lee ma belo khan sa mu lee paw le belo we na lee paw la le so da ho ayun su sai bi shu pe ba နောက်ထပ်ငန်းစာတစ်ခုသွားမယ်အဲ့တော့ဒီဝေနာကိုအခြေခံပြီးတော့နာနဲ့ယုတ်မှာလက္ခဏာကြီး၃ပါးရှိတာကိုသုံးသပ်မယ်အဲ့တော့ဝင်လေထွက်လေရလဲယုတ်နှာခေါင်းအသားလေးရလဲယုတ်အဲ့ယုတ်နှစ်ခုစုံနေစုံတဲ့နေရာမှာခံစားမှုဝေနာလေးပေါ်တယ်အဲ့ဝေနာလေးကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်နေအများအားပြောင်းလဲနေတယ်ပြောင်းလဲနေတယ်ဆိုတော့မမြဲဘူးမမြဲတော့အနေဆအဲ့တော့အနေဆဆိုတာမမြဲတာဒုက္ခချမ်းသာခြင်းမှမဟုတ်တော့ဒုက္ခအဲ့ဒါသူကသူ့တဘောသူဆောင်သူ့ဘာသူဘောသူ့ဘာသူပြောင်းသူ့ဘာသူဖြစ်သူ့ဘာသူပြည့်နေတဲ့အတွက်အနတ္တအဲ့တော့ရုပ်ကိုကြည့်လိုက်တော့အနိစ္စဒုက္ခအနတ္တတခါရှုတဲ့ဒီရှုတဲ့နာမ်ရှုချလိုက်တဲ့နာမ်လည်းတစ်ချက်ရှုလိုက်တစ်ချက်ပြောက်လိုက်အမြဲတမ်းဒီမှာတစ်ရှုခွက်ထဲမှာစိတ်ကိုခါတဲ့အတင်းမြဲအောင်လုပ်ထားလို့မရဘူးရှုလိုက်တိုင်းပြောက်သွားတယ်ရှုလိုက်ပြောက်လိုက်ရှုလိုက်ပြောက်လိုက်သူလည်းပေါ်လဲပြောက်လဲဆိုအမြဲတမ်းပြောင်းလဲနေတယ်ပြောင်းလဲတော့မမြဲဘူးမမြဲတော့အနိစ္စအဲ့တော့အနိစ္စမမြဲခြင်းဒီဒုက္ခမို့တဲ့အတွက်ဒုက္ခသူတို့ဘောသူဆောင်သူဘာသူပြည့်သူဘာသူပြော့ပေါ်သူဘာသူပြောင်းနေတဲ့အတွက်အနတ္တအဲ့တော့နာမ်ကိုကြည့်တော့တယ်အနိစ္စဒုက္ခအနတ္တရုပ်ကိုကြည့်တော့လေအနိစ္စဒုက္ခအနတ္တနာမ်နဲ့ရုပ်မှာလက္ခဏာရေ၃ပါးမြင်ပါရှိနေပါလားလို့ယောဂီညာမှာသုံးသပ်ပါဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်နာမ်နဲ့ရုပ်မှာလက္ခဏာရေ၃ပါးရှိကြအောင်သုံးသပ်ပေးပါဝင်လေထွက်လေရလဲယုတ်နှာခေါင်းသားလေးရလဲယုတ်ယုတ်နှစ်ခုစုံနေခံစားမှုဝေနာလေးပေါ်တယ်အဲ့ပေါ်တဲ့ဝေနာလေးကပေါ်ပြီးပြောက်လဲပေါ်ပြီးပြောက်လဲအများအားပြောင်းလဲနေတယ်အဲ့တော့ပြောင်းလဲနေတယ်ဆိုတော့မမြဲဘူးမမြဲတော့အနိစ္စအဲ့တော့မမြဲတာဒုက္ခချမ်းသာခြင်းမဟုတ်တဲ့အတွက်ဒုက္ခသူ့ဘောပစုံသူ့ဘောသူ့ဘောသူ့ဘောသူပြောက်နေတဲ့အတွက်အနတ္တ
အဲ့ဒါယုတ်ကိုကြည့်တော့နေစာဒုက္ခအနတ္တတခါရှုတဲ့နံရှုတဲ့နံလည်းတစ်ချက်ရှုလိုက်ပျောက်သွားလိုက်နောက်ထပ်တစ်ချက်စိတ်ဆိုင်လိုက်ပျောက်သွားလိုက်နောက်ထပ်တစ်ချက်စိတ်ဆိုင်လိုက်ပျောက်သွားလိုက်ရှုတဲ့နံလည်းပေါ်လိုက်ပျောက်လိုက်အများအားပြောင်းလဲနေတယ်အဲ့တော့ပြောင်းလဲနေတော့မမြဲဘူးမမြဲတော့အနေစာအဲ့တော့မမြဲတာကြီးကဒုက္ခမှမဟုတ်တာချမ်းသာခြင်းမှမဟုတ်တာဒုက္ခသူ့သဘောသူဆောင်တဲ့အတွက်အနတ္တအဲ့တော့နံကိုကြည့်တော့လည်းအနေစာဒုက္ခအနတ္တယုတ်ကိုကြည့်တော့လည်းအနေစာဒုက္ခအနတ္တနံနဲ့ယုတ်မှာလက္ခဏာ3ပါးရှိတယ်ဆိုတာယောဂီညာမှာပေါ်အောင်ကြည့်သုံးသက်ပြီအခါလို့ဆိုတာသုံးသက်နေအိတ်ချင်လာတဲ့စိတ်တွေပြန့်လွန့်လာရင်လေးကိုလည်းနဲ့ပြင်းပြင်းရှုပေးပြင်းပြင်းရှုထုတ်ကျန်းတဲ့ဝေနာတွေပေါ်တဲ့နာကျင်ကြိုက်ခဲရင်ခုနတင်ထားတဲ့အတိုင်းယုတ်မှာပေါ်တဲ့ဝေနာနံအပြင်းတွေထွက်ရှုဝေနာတက်တာမှအလုတ်မူလအလုတ်လုတ်ဝေနာကြီးကပြင်းထန်လွန့်လို့မကြည့်နိုင်မကြည့်နဲ့အာနာပါနာကိုပဲလုတ်ပြီးစိတ်ကိုငြိမ်ငြိမ်ထားအန်ဒီဝေနာကြီးကြသွားမှပြန်လို့တတိမလို့စင်းနဲ့တန်တရားကြီးကလွတ်သွားလွတ်ရလွတ်ကြောင်းဒုက္ခလွတ်ရလွတ်ကြောင်းဒီတကြောင်းသေးတော့နီးလန်းပဲတတိပဋ္ဌာန်နီးလန်းနေပဲသွားမှာတရားကြီးမှဆက်ပြီးတော့မနေကျင်နဲ့တော့နောက်ထပ်ခန္ဓာတွေမလို့ကျင်နဲ့တော့ဒုက္ခတွေရအောင်လို့တော့ယုံမှလည်းအနိစ္စဒုက္ခအနတ္တနာမှလည်းအနိစ္စဒုက္ခအနတ္တနံနဲ့ယုတ်မှအနည်းလက္ခဏာတွေ၃ပါးရှိနေတယ်သုံးသပ်ပေးပါလေထွက်လေးရလဲယုတ်နှာခေါင်းအသားလေးရလဲယုတ်ယုတ်နှစ်ခုဆုံမိတယ်ယုတ်နှစ်ခုဆုံတဲ့နေရာမှာဝေနာပေါ်တယ်အဲ့ဒီပေါ်တဲ့ဝေနာပေါ်ပြီးပျောက်တယ်ပေါ်ပြီးပျောက်တယ်အများအားပြောင်းလဲနေတယ်တည်ငြိမ်းမနေဘူးဒါပြောင်းလဲနေတဲ့သဘောကအနေစာသဘောပဲမမြဲဘူးဘလို့အဲ့တော့မမြဲတာကြီးကဒုက္ခမှမဟုတ်တော့ဒုက္ခကြီးပဲသူ့သဘောသူဆောင်သူ့ဘာသူပေါ်သူ့ဘာသူပျောက်နေတဲ့အတွက်သူ့သဘောဖြစ်နေတဲ့အတွက်သူ့ဘာသူဖြစ်တဲ့အတွက်အနတ္တပဲဒါယုတ်ကြီးယုတ်ကြီးအနတ္တအနေစာဒုက္ခအနတ္တတခါရှုတဲ့နံတစ်ချက်ရှုလိုက်တစ်ချက်ပျောက်သွားလိုက်တစ်ချက်ရှုလိုက်တစ်ချက်ပျောက်သွားလိုက်မြင်ရင်ပြောင်းလဲနေတယ်တည်ငြိမ်တာမြဲတာမရှိဘူးပြောင်းလဲနေတော့အနေစာကြီးပဲအဲ့တော့မမြဲတာကြီးကဒုက္ခမို့တော့ဒုက္ခကြီးပဲသူ့သဘောသူဆောင်တဲ့အတွက်အနတ္တပဲနာမ်ကြည့်တော့လဲအနေစာဒုက္ခအနတ္တရုပ်ကိုကြည့်တော့လဲအနေစာဒုက္ခအနတ္တပဲနာမ်နဲ့ရုပ်မှာအနေစာဒုက္ခအနတ္တလက္ခဏာ၃ပါးရှိတယ်
နောက်ထပ်သင်ခန်းစာလေးတစ်ခုသွားရအောင်ဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေရာအဲ့အသားနေရာလေးမှာအဆက်ကလေးတစ်နေရာတတ်မှတ်လိုက်ဘောပင်ထိပ်ဖျားလောက်ခဲတံထိပ်ဖျားလောက်အဆက်ကလေးတတ်မှတ်အဲ့အဆက်နေရာလေးအအောင်ရှုစိုက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့စုံတဲ့နေရာမှာခံစားမှုဝေဒနာပေါ်တယ်အဲ့ဒီဝေဒနာကိုလက္ခဏာတစ်ခုနဲ့အနိစ္စလက္ခဏာအာတန်အနိစ္စဒုက္ခလက္ခဏာအာတန်ဒုက္ခအနတ္တလက္ခဏာအာတန်အနတ္တလက္ခဏာတစ်ခုနဲ့ပဲသုံးသပ်ပါပြီးခဲ့တဲ့သင်ခန်းစာမှာလက္ခဏာ၃ခုနဲ့သုံးသပ်ခိုင်းတယ်အခုကတစ်ခုပဲရွေးတော့မှာယောဂီကအနိစ္စအာတန်နဲ့ဆိုအနိစ္စနဲ့ရှုပေါ်လာတဲ့ဝေဒနာကိုသုံးသပ်ပြီးဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တနဲ့သုံးသပ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာအဲ့ဒီလေနဲ့အသားနဲ့ထိတဲ့နေရာမှာအဆက်ကလေးတမ်းအဲ့အဆက်နေရာလေးကိုအအောင်ဆူဆိုက်ရှုရှုတဲ့နံရှုတာကနံနံရှုတာအဲ့နံနဲ့ခုနအဆက်နေရာလေးပါနှာခေါင်းအသားလေးကယုတ်နံနဲ့ယုတ်နဲ့သွားထိလိုက်တယ်မှာသွားဆုံတဲ့နေရာမှာခံစားမှုဝေဒနာပေါ်တယ်ကြုံတယ်လို့ကြွတယ်လို့ရောက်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 လှုပ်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 ရာကြီးကြီးဆူရှာရှာပူတယ်လို့အေးတယ်လို့တစ်ခုမဟုတ်တစ်ခုပေါ်မယ်ပေါ်တဲ့ဝေဒနာလေးကိုလက္ခဏာတစ်ခုနဲ့သုံးသပ်ဒီလက်ဒီဝေနာကအိဆာပဲတာ။ဟောဒီဝေနာဒုက္ခကြီးပဲ။သူ့ဟာသူဖြစ်နေတဲ့အနတ္တပဲ။တခုခုနဲ့သုံးသပ်ပေးပါ။လက္ခဏာတခုတည်းနဲ့သုံးသပ်။ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာ။လေနဲ့အသားနဲ့ထိတဲ့နေရာမှာအဆက်ကလေးတနေရာတမှအဲ့နေရာလေးကိုအအောင်ဆူဆိုက်ရှု။ရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာမှာဝေနာပေါ်တယ်။ပေါ်တဲ့ဝေနာကိုအနိစ္စဒုက္ခအနတ္တတွေလက္ခဏာ၃ခုတွေရဲ့ယောဂိနှစ်သက်တဲ့လက္ခဏာတစ်ခုနဲ့သုံးသပ်ပါဝင်လေထွက်လေသတိနဲ့ထားဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ်ဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ်စိတ်တွေရှုပ်သွားတယ်အိတ်ချင်လာတယ်ဆိုရင်စိတ်တွေပြန့်လွင့်နေဆိုအာနာပါနပဲတခါကျန်တဲ့ဝေနာတွေမကြည့်နိုင်လဲအာနာပါနပဲဒီအာနာပါနပင်မကမ္မထမ်းကြီးပါအဲ့ဒါယူလက်ဆုပ်လက်ကင်ထားပြီးတော့သူနဲ့ကုစားရမှာဖြစ်ပါတယ်ရှုပ်ထွေးကုန်လို့ရှိရင်အာနာပါနကိုပဲလောက်ရမှာစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အအောင်ဆူဆိုင်မှုအပြည့်နဲ့အလုပ်လုပ်ပါဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာလေးမှာအဆက်ကလေးတတ်မှတ်အဆက်နေရာလေးကိုအအောင်ဆူဆိုက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေမှာဝေဒနာပေါ်တယ်ပေါ်တဲ့ဝေဒနာကိုလက္ခဏာတစ်ခုခုနဲ့သုံးသပ်အနိစ္စအာတန်အနိစ္စနဲ့သုံးသပ်လိုက်ဟောဒါအနိစ္စပဲဒုက္ခအာတန်ဒုက္ခနဲ့သုံးသပ်ဒါကြီးကမမြဲတာကြီးကဒုက္ခကြီးပဲအနတ္တအာတန်သူ့ဘာသူဖြစ်နေပါလားအနတ္တတစ်ခုနဲ့သုံးသပ်တတိမလို့စိနေ
ခုနာသီးဝါမှာမှတ်နေရနေပြီးတော့ရှုွက်တစ်ခုပြောင်းကြည့်မယ်လိုက်ပြောင်းခြင်းနဲ့ဆိုရင်လည်းပြောင်းပါမပြောင်းပါဘူးဒီနာသီးဝါမှာပဲမှတ်ခြင်းနဲ့ဆိုရင်လည်းမှတ်ပါယောဂီရဲ့သဘောပါအခုရှုွက်ကနှာခေါင်းရဲ့အောက်အပေါ်နှုတ်ခမ်းရဲ့အသားတက်နေရရနှာခမ်းမွေးပေါက်တဲ့နေရာပေါ့နော်အပေါ်နှုတ်ခမ်းအသားတက်နေရရမှာအဆက်ကလေးသတ်မှတ်မယ်နှာခေါင်းအောက်ကမြောင်းလေးရဲ့အလဲမှာဖြစ်ခြင်းဖြစ်မယ်အဲ့မြောင်းလေးရဲ့ဘယ်ဘက်သမုန်ညာဘက်မှာနှာခမ်းအပေါ်နှုတ်ခမ်းရဲ့အသားပေါ်မှာအဆက်ကလေးတနေရာတက်မှအဲ့အဆက်နေရာလေးကိုအောင်ဆူဆက်ရှုရှုတဲ့နံနဲ့အရှုခံရုပ်တဲ့ဆုံတဲ့နေရာမှာဝေနာပေါ်တယ်ပူလို့အေးတယ်လို့ကြုံကြုံကြွတ်ကြုံတယ်လို့ကြွတ်တယ်လို့ရွာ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 လှုပ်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 ခုံနေတယ်လို့တုံနေတယ်လို့ရာကြည့်ကြည့်လေးလို့ဆူရှာရှာလေးလို့ပေါ်လာမယ်အဲ့ဒီပေါ်တဲ့နေရာလေးကိုအဲ့ပေါ်တဲ့နေဝေနာကိုလက္ခဏာတစ်ခုနဲ့သုံးသပ်ပါအနေဆာအာတန်အနေဆာဒုက္ခအာတန်ဒုက္ခအနတ္တအာတန်အနတ္တနဲ့သုံးသပ်အပေါ်နှုတ်ခမ်းကိုရှုနိုင်တယ်ဆိုရင်လက်ရှုမရှုခြင်းဘူးနာသီးဝါမှာပဲဆိုလက်ရှုရတယ်အဓိကပေါ်တဲ့ဝေဒနာကိုသုံးသပ်နေရမှာနှာခေါင်းအောက်အပေါ်နှုတ်ခမ်းရဲ့အသားတက်နေရရနှာခေါင်းအောက်တည်းရမြောင်းလေးဖြစ်ခြင်းဖြစ်မယ်အဲ့ဒီမြောင်းလေးရဲ့အလဲမှာအဆက်ကလေးတက်မှတ်မြောင်းလေးရဲ့ဘယ်ဘက်သမုန်ညာဘက်မှာအဆက်ကလေးတက်နေရတက်မှတ်အဲ့အဆက်နေရလေးကိုအာရုံစူးစိုက်ရှုပေါ်တဲ့ဝေဒနာကိုတိပြီးရင်သုံးသပ်လိုက်အနိစ္စဒုက္ခအနတ္တတစ်ခုခုနဲ့သုံးသပ်လိုက်ပါစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အာရုံစူးစိုက်မှုအပြည့်နဲ့လှုပ်လှုပ်ပါဟုတ်ယောဂီများဒီအလုပ်တွေလုပ်နေတာပါရမီတွေဖြည့်နေတာဖြစ်ပါတယ်အဲ့ဒီပါရမီတွေဖြည့်မှအဲ့ဒီစွမ်းအာရုံနဲ့တန်တရားနေပြီးတော့လွတ်မြောက်ကိုးရမှာဖြစ်ပါတယ်တန်တရားဟုတ်ဘကန်းလွတ်အောင်ကိုးရမှာဖြစ်ပါတယ်စူးစမ်းကြပါနာဒီဝါမှာမှတ်ခြင်းလည်းမှတ်ဒါမို့လဲအဲ့အပေါ်နှုတ်ခမ်းနေရာမှာမှတ်ခြင်းလည်းမှတ်ပါမှတ်လို့ရပါတယ်နှာခေါင်းရဲ့အောက်အပေါ်နှုတ်ခမ်းရဲ့အသားတက်နေရရနှာခေါင်းတက်ရမြောင်းလေးဖြစ်ခြင်းဖြစ်မယ်အဲ့ဒီမြောင်းလေးရဲ့အလဲမှာအဆက်ကလေးတက်မှတ်အဲ့မြောင်းလေးရဲ့ဘယ်ဘက်သမုန်ညာဘက်မှာအဆက်ကလေးနေရာတက်မှတ်အဲ့အဆက်နေရာအောင်ဆူဆိုက်ရှုပေါ်ရဝေနာတိပြင်းသုံးသက်တချို့ယောဂီတွေကြတော့လဲရင်ညွတ်မှရတယ်တဲ့ရှုခွက်ကတချို့ယောဂီတွေကြတော့နှစ်ဖူးမှရတယ်တဲ့တင့်တော်လို့ရှုပါရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာမှာပေါ်တဲ့ဝေနာကိုတိပြီးရင်သုံးသပ်ဖို့ပါပဲပေါ်တဲ့ဝေနာကိုအနိစ္စဒုက္ခအနတ္တတစ်ခုခုနဲ့သုံးသပ်နေဖို့ပါပဲဒါကြီးယောဂီရဲ့အလုပ်ကဒါပဲနာဒီဝါမှာပဲနေရာတတ်မှတ်ပြီးရှုမယ်ဆိုရင်လည်းရှုအပေါ်နှုတ်ခမ်းနှာခေါင်းအောက်ကအပေါ်နှုတ်ခမ်းရဲ့အသားတက်နေရာမှာအဆက်ကလေးတတ်မှတ်ပြီးတော့ရှုမယ်ဆိုရင်လည်းရှုရှုတဲ့နံနဲ့အဲ့အဆက်နေရာလေးကရုပ်အသားလေးနဲ့ထိတယ်ရုပ်နဲ့နံနဲ့ထိတဲ့နေရာမှာဝေနာပေါ်တယ်ပေါ်တဲ့ဝေနာကိုသိလိုက်ဘယ်လိုဝေနာပေါ်လဲသိလိုက်သိပြီးသုံးသပ်လိုက်နောက်ကအနိစ္စဒုက္ခအနတ္တတစ်ခုနဲ့သုံးသပ်လိုက်ပါဝိပဿနာအလို့ဆိုတာဉာဏ်လို့ပါဉာဏ်နဲ့သုံးသပ်နေရတယ်မမြဲတဲ့သဘောတရားမချမ်းသာတဲ့ဒုက္ခအဆိုးမရတဲ့အနတ္တဒီလက္ခဏာတွေကိုပေါ်နေအောင်အမြဲတမ်းယောဂီရဲ့ subconscious mind အတွင်းစိတ်ကနေလက်ခံသွားအောင်လုပ်ရတယ်ဒါကြီးကမမြဲဘူးဆိုတဲ့အတိနှိမ့်မို့ဆိုဒီခန္ဓာကိုယ်ယူသွားပြီးတော့တက်မဲ့ပြီးတော့အဲဆွဲလန်းပြီးတော့အဲဒါဒုက္ခတွေရောက်တာတန်တရားနေမလွတ်တာ
ောက်တက်ရှုွက်တစ်ခုပြောင်းကြည့်မယ်။နာသီးဝါမှာပဲရှုမယ်ဆိုရင်လည်းရှုအပေါ်နှုတ်ခမ်းမှာရှုမယ်ဆိုရင်လည်းရှုနှစ်ဖူးမှာရှုရင်ရှုရင်ဝါမှာရှုရင်ရှုအခုနောက်တစ်ခုကငယ်လေးကိုရှုမယ်။ယောဂီရဲ့ငယ်လေးတက်တဲ့အဲ့နေရာမှာအစက်ကလေးတက်မှအဲ့နေရာလေးကိုအောင်ရှုစက်ရှုရှုတဲ့နန်းနဲ့အဲ့ဒီအစက်နေရာလေးကဦးကောင်းယိုကြီးရဲ့ယုံနဲ့တွေ့တယ်နာနဲ့ယုတ်နဲ့ဆုံတဲ့နေရာမှာဝေဒနာပေါ်တယ်ပေါ်တဲ့ဝေဒနာကိုအနိစ္စဒုက္ခအနတ္တတစ်ခုခုနဲ့သုံးသပ်လိုက်အငယ်လေးနေရာမှာအစက်ကလေးတတ်မှတ်ပြီးရှုပေါ်တဲ့ဝေဒနာကိုတိလိုက်တိပြီးသုံးသပ်လိုက်အဲ့တော့ခန္ဓာကိုယ်ရဲ့တဏှာမှာကြမ်းတဲ့ဝေဒနာတွေပေါ်တယ်နာကျင်ကြိုက်ခဲတဲ့ဝေဒနာပေါ်ရင်ခုနသင်ပေးထားတဲ့အတိုင်းပဲရှုယုတ်မှာပေါ်တဲ့ဝေဒနာနာအပြင်းနဲ့ထွက်ရှုယုတ်ကိုကြောက်တုံးတုံးလို့သဘောထားကြောက်တုံးယူထိုင်ကြည့်တယ်လို့ကြည့်ယုတ်ကြီးရပူတာနာတာကျင်းတာကြိုက်တာခဲတာမသိဘူးသိနေတာနာန်းသိတာအဲ့တော့နာန်းအပြင်းနေရှုနာဒီဝါမှာရှုရင်လည်းရှုအပေါ်နှုတ်ခမ်းရှုရင်ရှုငရေမှာရှုရင်လည်းရှုနဖူးရောင်ရတဲ့ယောဂီလည်းနဖူးမှာရှုရှုတဲ့နံနဲ့အရှုခံယုံနဲ့ဆုံတိုင်းဆုံတိုင်းဝေနာတွေပေါ်တယ်ပေါ်တဲ့ဝေနာတိပြီးသုံးတာငရေနေမှာရှုနေအခုသင်္ကန်းစာကခန္ဓာကိုယ်ထဲကိုဖောက်ဝင်မယ်နာသီဝါနေရှုတဲ့ပုဂ္ဂိုလ်ကလည်းဖောက်ဝင်လို့ရတယ်ဘောနှုတ်ခမ်းလည်းဖောက်ဝင်လို့ရတယ်ငရေကလည်းဖောက်ဝင်မယ်နော်အခုဥကောင်းနေစဖောက်မယ်ပြီးခန္ဓာကိုယ်တစ်ခုလုံးဖောက်သွားမယ်နော်အဲ့တော့ဥကောင်းနေကိုစဖောက်လိုက်နာသီဝါဖောက်ဝင်လည်းဖောက်အဘောနှုတ်ခမ်းနေပြီးတော့ဖောက်မယ်ဆိုရင်လည်းဖောက်ဝင်လိုက်ဥကောင်းနေမှာမှွေနှောက်ရှုငရေကနေဖောက်ဝင်လည်းဖောက်ဥကောင်းနေမှာရေပုံးနဲ့ရေကိုလက်နဲ့မှွေသလိုဥကောင်းနေမှာစိတ်ကိုမှွေပေးဥကောင်းနေမှာအနှံ့စိတ်ကိုဖြန့်ပြီးတော့မှွေပေါ်တဲ့ဝေနာတိအဲမှာရှင်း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 တုတ်တုတ်တုတ်လှုပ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 ်ရွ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 စစ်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 ပေါ်တဲ့ဝေနာတိတိပြီးသုံးသပ်လိုက်ဒါကြီးကနှိမ့်စာကြီးပဲဒုက္ခကြီးပဲအနတ္တကြီးပဲတစ်ခုနဲ့သုံးသပ်လိုက်ဥကောင်းနေမှာမှွေနှောင်းရှုပေါ်တဲ့ဝေနာတိတိပြီးသုံးသပ်ဥကောင်းနေမှာမှွေရေပုံးနဲ့ရေကိုလက်နဲ့မှွေနေလို့စိတ်နဲ့မှွေပလိုက်ဥကောင်းနေမှာဥလေချောင်းနဲ့ကိုရှုမယ်လေချောင်းကိုဆင်းလာခဲ့လေချောင်းရိုးလေချောင်းရဲ့ချင်းစီအကြောတွေကြွက်သားတွေလေပင်ကြွက်သားတွေကိုစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ရှုလေပင်နဲ့မှရှုပေါ်တဲ့ဝေနာတိပြီးသုံးသပ်လေပင်နဲ့မှရှုပေးစိတ်နဲ့ဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ရှုလေဘင်းနဲ့မှရှုနေအခုပခုံးနှစ်ဖက်ကိုဖြန့်ရှုပခုံးအယိုချင်းစီပခုံးကြွက်သားတွေအကုန်လုံးစိတ်နဲ့ဖြန့်ပခုံးနှစ်ဖက်မှာစိတ်နဲ့ထိုးဖောက်ရှုပေါ်တဲ့ဝေနာတိပြီးသုံးသပ်အနေစာဒုက္ခအနတ္တနဲ့သုံးသပ်မှာဖြင်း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 ရွာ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 လှုပ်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 ရှင်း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 တုတ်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 စစ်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 တခုမဟုတ်တခုပေါ်နေမယ်ပခုံးနှစ်ဖက်ကိုစိတ်နဲ့ဖြန့်ပြီးရှုပခုံးအယိုချင်းစီကြော်တွေကြွက်သားတွေပခုံးကြွက်သားတွေစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ရှု
ခုလမောင်းရိုးတဲ့ဝင်ပေးမယ်လမောင်းအယိုချင်းစီလမောင်းရဲ့ကြွက်သားတွေထိုးဖောက်ရှုဖြန့်နှံများဖြန့်ဖောက်နှံများဖောက်ရှုလမောင်းနှစ်ဖက်ကိုရှုနေပေါ်တဲ့ဝေနာတိပြင်သုံးသက်လမောင်းနှစ်ဖက်မှာရှုထောင်စစ်ကိုရှုပေးလက်ဖြန်ရိုးလေးဝင်ပေးလက်ဖြန်အယိုချင်းစီအကျော်လက်ဖြန်ကြွက်သားတွေစိတ်နဲ့ဖြန့်နှံများဖြန့်ဖောက်နှံများဖောက်ရှုပေါ်ရဲဝင်နာတိပြင်သုံးသက်လားလက်ဖြန်နှစ်ဖက်မှာရှုနေလက်ကောက်ဝဲကိုရှုပေးပါပေါ်ရဲဝင်နာတိပါတိပြင်းသုံးသက်ပေးပါလက်ခုံရိုးရဲဝင်ပေးလက်ခုံအယိုချင်းစီအကြောတွေအောင်ကြောတွေအကုန်ရှိတယ်ထိုးဖောက်ရှုစိတ်တွေပြန့်လွင့်လာတယ်အိတ်ချင်လာတယ်အာနာပါနောက်နဲ့ပြန်ပြီးတော့တတိဝင်တတိကိုထိမ့်ချုပ်စိတ်ကိုထိမ့်ချုပ်ခန္ဓာကိုယ်တနေ့မှနာကျင်တဲ့ကြိုက်ခဲတဲ့ဝေဒနာတွေပေါ်တယ်ရုပ်မှာပေါ်တဲ့ဝေဒနာနန်းနေပြီးတော့အပြင်းတွေထွက်ရှုအဲ့လိုမရှုနိုင်ဘူးဆိုရင်ဝေနာမကြည့်နဲ့တော့အာနာပါနာမှာပဲဝင်လေထွက်လေကိုစိတ်ရှိရှိနဲ့ရှုပြီးတော့စိတ်ကိုညင်အောင်ထားတတိမလို့စင်နဲ့ဟိုလက်ဖောအသားတွေကိုရှုပေးလက်ဖောအသားတွေဟိုင်းမှာစစ်ရွာချင်းတို့ဖြစ်နေလက်ဖောအသားတွေရှုဟိုလက်ချောင်းလေးတွေဝင်ပေးလက်မလက်ညှိုးလက်ကလေးလက်တကြွလက်သန်းအဲ့လက်ချောင်းလေးတွေအလယ်မှာအာယုံကြောတွေရှိတယ်ခြင်စီတွေရှိတယ်အကုန်ထိုးပေါက်ရှုလိုက်လက်ချောင်းလေးတွေရှုပေါ်တဲ့ဝေနာတိပြင်းသုံးသက်ဦးလက်ချောင်းလေးတွေထိတ်ကနေစိတ်ကိုဖောက်ထွက်လေပင်ရဲ့အရင်ရင်ဘက်နဲ့လေပင်နဲ့ဆက်ထားတဲ့နေရာခြိုင်လေးရှိတယ်အဲ့နေရာနေဖောက်ဝင်လိုက်ရင်ကောင်းထဲဝင်လိုက်လေပင်အရင်ကနေပြီးတော့ရင်ကောင်းထဲဝင်လိုက်ရင်ကောင်းထဲမှာမှွှင်နှောက်ရှုရေပုံးနဲ့ရေလက်နဲ့မှွေလိုက်တယ်လို့စိတ်နဲ့မှွေလေးရင်ကောင်းထဲမှာမှွေနောက်ပေးရှုပေးရင်ဘက်အယိုးတွေအကြောတွေကြွက်သားတွေရင်ဘက်ချင်းအယိုးတွေရဲ့ချင်းစီတွေထိုးပေါက်ရှုရင်ကောင်းထဲမှာမှွေနောက်ရှုပေါ်တဲ့ဝေနာတိပြင်းသုံးသက်ရင်ကောင်းထဲမှာမှွေနောက်ရှုဘူဝမ်းဘက်ထဲဝင်ပေးဝမ်းဘက်ထဲမှာမှွေနောက်ရှုပေါ်ရဝေနာတိပြင်းသုံးသက်နံယိုးတွေနံယိုးတွေရဲ့ချင်းစီတွေနံယိုးကြွက်သားတွေစိတ်နဲ့ဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ဝမ်းပိုက်အနှံ့စိတ်ကိုဖြန့်ပြီးတော့ထိုးဖောက်ရှုမွေနှောက်ရှုဝမ်းပိုက်ထဲမှာရှုနေပေါ်ရဝေနာတိပြင်းသုံးသက်လားဝမ်းပိုက်ထဲမှာမှွေနှောက်ရှုဟိုခါအောင်ပိုင်းရှုမယ်တင်းမစုံအယိုးချင်းစီအကြောတင်းမကြွက်သားတွေစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ရှုခါအောင်ပိုင်းမှာတင်းမစုံအယိုးချင်းစီတင်းမကြွက်သားတွေစိတ်နဲ့ဖြန့်ထိုးဖောက်ရှုပေါ်ရဝေနာတိပြင်းသုံးသက်လိုက်ခေါပိုင်းစိတ်နဲ့ထိုးဖောက်ပြီးတော့အနှံ့ရှုဘူးပေါင်ထဲဝင်ပေးပေါင်ရိုးထဲဝင်ပေးပေါင်ရဲ့အယိုးချင်းစီအကြော
包括脚大的、身的、偏的、面偏、胖的、面胖瘦，包括胃呢、地地边动的，内脏都看，那大的、后呢动的，包括偏嘛瘦呗。主攻收尾，切的龙油来完备，切的龙油清洗，叫切的龙脚大的，生的片的面片，泡的面泡熟，包在胃那底底边冻得了。切的龙那排骨煮泡熟。切进外骨收尾。切进碗里嘛，收切不孬油的碗杯，切不孬油清水收，土泡收切不孬，那么行，是是是是，越越越越，看来包了，包的胃那地地边都得了。切工油的碗杯，切工油清水浇，阿红浇的工收土泡收，切工油的嘛。切姜里的碗杯，切麻、切牛、切个来、切的脚、切蛋，切姜里的来嘛，切自己洗的，阿公叫的洗的，土泡熟。切薄阿大料熟呗，切薄阿大料，生的片的面片，泡的面泡熟，要要要要，是是是是。包你的胃囊，地地边冻得了，切薄啊大溜秀，我切薄啊来讲呢，水果泡出来，泡出来比如哎，切薄啊来泡出来的你还没变温，切薄会变秀，不变淡嘛？切薄呢嘛，水果片呢嘛片秀。切姜里的这个变温，切麻、切牛、切个来切的叫切蛋。切姜里的这个呢比较变温了，再个出泡温了。清水的，哎，切姜里的嘛，清水的，阿用椒的，共出泡熟。哎，你比较切工得哪个？切工油料熟呗，阿用椒的熟，清水的熟。切盆囊油料温呗。切进外骨修，包在胃囊底底边动的，切进外骨修。切的龙油来温呗，切的龙油清洗一浇，切的龙脚大的，生的片的面片，泡的面泡修不了，包在哪个？包在胃囊底底边动的来。你啥呗？都卡呗？那啥呗？这苦呢？懂得？你啥都看？那那那看那这苦苦，说说明明，这苦料哪敢吃？哎，这苦料我也懂得。吃的龙呢嘛，土泡熟，我不得哪个？土高红熟。就讲修，包在胃囊底底边冻的，我包油来温杯，包油清洗一浇，包完脚大的，生的土泡里面土泡修，片里面片修，包那排骨土泡修，包在胃囊底底边冻的了，包在哪个的皮皮？点么说油的温杯，点么说油清洗一浇，点把脚大的，
ข้าวบันเซ่เนี่ยนั่นพี่มีชุข้าวบันกุลงชุวันแรกที่วันไปวันแรกที่มาเมื่อเท่าชุวันแรกนั่นเสกุพี่มีรถมวยมีรถชุแหละพอได้เวลาที่ตีบินตรงนั้นนายอยู่ในเชียงซีเลยนายอยู่จุดใดเสียในพี่นั่นไม่พี่วันแรกนั่นเมื่อเท่าชุพอได้ละก็ยังเอาเนี่ยเว้นไปยังเอาเนี่ยมาหุ่นน้องชิวยังแบบอายุเรื่องจริงๆจุดด่าเรื่องทุบหัวบีร์เราชิวพี่เนี่ยมีอะไรพี่ยังเอาเนี่ยสิ่งกูพี่ชิวหุ่นน้องชิวพอเรื่องเว้นนั่นที่ที่เป็นตรงด่าเลยในสาบไปทุกข์ไปนั่นด่าไปแล้วขนาดตะคุกเนี่ยตรงด่าเลเวนยังนี่สิกูพอทัวร์ละพอทัวร์ไปดูเลช่องลีดที่กับยังเว้ยเลช่องลีดที่เลมาเลนิวเลคเลเลตจวนเลตันไอ้กันนี่เลช่องลีดที่กันนี่สิกูทูพอบีพยังเว้ยละเลช่องลีดเลมาอางจอยสิเดชินจีสิเดกูทูพอชุเลช่องลีดแล้วคงอายุชูไปแล้วคงอายุเชิงซีเอาจริงคงทุบพ่อชูแล้วคงเนี่ยสิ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 ยัวลุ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 คงนี่ตัวลุโตนี่ตัวลุยาจีจีสุชาชาพอเรื่องนั้นที่เป็นตรงนั้นละแล้วก็เวกุชูแล้วพ่ออาดาริชูแล้วพ่ออาดาริชูแล้วพ่ออาดาริสิเนี่ยพี่ไม่ยอมชูสิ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 ยัวพอเรื่องนั้นที่เป็นตรงนั้นหลักการวิเคราะห์ชูแล้วพี่อยู่เรื่องวันไปแล้วพี่อยู่เชิงจีเอจ่อแล้วพี่จุดอะไรสิเนี่ยพี่นั่นเนี่ยพี่พ่อนั่นเนี่ยพ่อชูพอได้แล้วก็ได้เพียงนับเพื่อลงชูทุบพ่อพี่ชูตรงนี้ก็ชูนี่ตรงนี้ก็ชูพอเรื่องนั้นที่เป็นตรงนั้นเรามองอยู่เรื่องไปเรามองอยู่เชิงสีเจ้าเรามองจุดอะไรสิเนี่ยเพียงนั้นเนี่ยเพียงพ่อนั้นเนี่ยพ่อชูเรามองในภาพกูทูพ่อชูพอเรื่องนั้นที่เป็นตรงนั้นพอได้แล้วก็เรามองในภาพกูชูกูปะคงในเว้นไปปะคงอายุเชิงสีเจ้าปะคงจุดอะไรสิเนี่ยพี่นั่นเนี่ยพี่พ่อนั่นเนี่ยพ่อชูพอเรื่องเวลาที่ที่เป็นตรงนั้นในสาบไปทุกข์ไปนั่นด่าไปตรงนั้นละปะคงในเพื่อนมาชูนี่เลเบ้นเลวเวนเบ้เลเบ้นเลจงยูเชนซีอจอริเลเป็นจั่วดาริสิ่งเนี่ยเพี้ยนเนี่ยเพี้ยนผ่องเนี่ยเนี่ยผ่องชุเลเป็นชุนี่เลเป็นมาพอเรื่องเวลาที่ที่เป็นตรงนั้นละว
ဥကောင်းရိုးတဲ့ဝင်ပေးဥကောင်းနဲ့မှထိုးပေါက်ရှုဥကောင်းအနှံ့စိတ်ကိုဖြန့်ပြီးတော့ရေပုံးနဲ့ရေကိုလက်နဲ့မှွေတယ်လို့ဥကောင်းနဲ့မှမှွေနောက်ပေးဥကောင်းနဲ့မှမှွေနောက်ရှုပေါ်တဲ့ဝေနာတိတိပင်သုံးသက်လာရေပုံးနဲ့ရေကိုလက်နဲ့မှွေနေတယ်လို့စိတ်နဲ့မှွေပေးဥကောင်းနဲ့မှဥကောင်းအနှံ့စိတ်နဲ့မှွေပေါ်တဲ့ဝေနာတိတိပင်သုံးသက်လာကူဥကောင်းနဲ့နဲ့ဖောက်ထွက်မယ်ယောဂီဝင်ခဲ့တဲ့နေရာပဲပြန်ဖောက်ထွက်အပေါ်နှုတ်ခမ်းဝင်အပေါ်နှုတ်ခမ်းပြန်ထွက်နာသီးဝဝင်နာသီးဝပြန်ထွက်နှစ်ဖူးကဝင်နှစ်ဖူးကနေပြန်ထွက်ငရေကဝင်ငရေကပြန်ထွက်ရှုွက်ထမှာပြန်နေယောဂီရွေးထားတဲ့ရှုွက်ထမှာအဆက်ကလေးတတ်မှအဲ့အဆက်နေရာလေးအောင်ရှုစိုက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့အဲ့အဆက်နေရာလေးကအသားလေးနဲ့ထိတဲ့နေရာမှာဝေနာပေါ်မယ်ပေါ်တဲ့ဝေနာကိုသိပရမသိရမယ်သိပြီးသုံးသပ်နေရမယ်အနိစ္စဒုက္ခအနတ္တတစ်ခုနဲ့သုံးသပ်နေရမယ်အဲ့နေရာလေးမှာစေကုတ်ငင်းနေအောင်ရှုပြီးတော့နေအဲ့တော့ရက်ရှည်ကျင့်တဲ့အခါမှာအဲ့ဒီနေရာလေးကတခါငယ်လေးကနေဥတော့အဲ့ဒီဥကောင်းကနေပြီးတော့ခြေပွားခြေပွားနေဥကောင်းခြေပွားအပြန်ပြန်အလှန်လှန်အကြိမ်ချင်းအဖမ်းပါရှုလိုက်တခါခုနရှုွက်ခရေကနေခန္ဓာကိုယ်တို့လုံးဒိုးရုပ်ပေါက်တစ်ချက်တည်းရှုလိုက်တခါပြန်ပြီးတော့အပြန်ပြန်အလှန်လှန်ခြေပွားနေဥကောင်းခြေပွားအပြန်ပြန်အလှန်လှန်ရှုလိုက်အဲ့လိုအကြိမ်ပေါင်းအသိအသန်းလောက်ရမယ်အဲ့လိုကျင့်ခြင်းအပြင်ညစ်ပင်နေတဲ့အဝတ်ကိုရေဆွတ်လိုက်ဆက်ပြားတိုက်လိုက်ဖွက်လိုက်ရေဆွတ်လိုက်ဆက်ပြားတိုက်လိုက်ဖွက်လိုက်အချိန်ချင်းအချိန်ချင်းဖွက်လိုက်တော့ညစ်ပတ်နေတဲ့အဝတ်ကတဖြည်းဖြည်းဖြူဖြူလာတယ်လို့ပဲယောဂီရဲ့စိတ်တွေရုပ်တွေတန့်စင်လာမယ်ဖြူလာမယ်အဲ့တော့မှတရားကိုမြင်တော့မှတရားကိုမမြင်ဘူးဆိုတာလောဘဒေါသကိလေသာအညစ်အကြေးတွေပိတ်ဆို့နေလို့အဲ့ဒီကိလေသာအညစ်အကြေးတွေကိုရှင်းထုတ်နေတာဖြစ်ပါတယ်တခါအချိန်ချင်းအဖန်ဖန်ဥကောင်းနေငယ်ခြေပွားခြေပွားနေဥကောင်းငယ်ရီကနေခြေပွားခြေပွားငယ်ရီအပြန်ပြန်လန်ထပ်ရှုနေခြင်းအပြင်ကြောက်တုံးကြီးတုံးကိုတူနဲ့အကျိအသိအသန်းအချက်ပေါင်းများစွာထူတော့အဲ့ကြောက်တုံးကြီးအမှုန့်ဖြစ်သွားတယ်လို့ခန္ဓာကိုယ်ကြီးကလည်းအမှုန့်ဖြစ်သွားမယ်အဲ့အမှုန့်ဖြစ်သွားတယ်ခန္ဓာကိုယ်ကြီးအမှုန့်ဖြစ်သွားတယ်ခန္ဓာကိုယ်ပုံတရံမပြောက်ဘူးဆိုရင်ဒါဘင်္ဂအနုလို့ခေါ်တယ်ခန္ဓာကိုယ်ပြင်ဆက်ကျင်အဲ့လိုကျင်းကျင်းနဲ့ခန္ဓာကိုယ်ပုံတရံပြောက်ပြီးတော့အမှုန့်လုံးကြီးပြကြံရခဲ့မယ်အမှုန့်လေးကြီးပြမြင်ရမယ်အဲ့လိုအမှုန့်လေးကြီးပြမြင်တဲ့အချိန်ကဘင်္ဂအရင်ဖြစ်သွားပြီအဲ့တော့ဘင်္ဂအရင်ကဒါအမုံနေပြင်မြင်နေဆိုတာအပြက်တွေကိုမြင်နေရတာအဲ့ဒီအပြက်တွေရနေပြီးတော့ဘင်ကညံနေပြီးတော့ဟိုဘက်မက်ကိုမကူမက်ကိုကူးလို့မရဘူးဘင်ကနေဘယ်ကိုပြန်သွားလဲဆိုတော့ဥဒိယဘရားကိုပြန်သွားတယ်ဖြစ်ပျက်ကိုပြန်သွားတယ်အဲ့တော့ဖြစ်ပျက်ကိုဘယ်လိုသွားမလဲဆိုတော့ခုနကတော့ယူွက်ယောဂီရဲ့ရှုွက်နေရာထဲမှာပဲငယ်ရီဆိုငယ်ရီနာသီးပြဆိုနာသီးဝအဲ့ခုနကအပေါ်နှုတ်ခမ်းဆိုအပေါ်နှုတ်ခမ်းနှစ်ဖူးဆိုနှစ်ဖူးအဲ့နေရာလေးမှာအဖျားလောက်နေရာလေးစူးစမ်းရှုရမယ်ရှုွက်ကိုကြုံလိုက်တာအဖျားလုံးနေရာရအောင်ရှုလိုက်ရှုလိုက်တဲ့ခါမှာအမုံလေးတမုံတက်လာအဲ့အမုံလေးကပေါ်လိုက်ပြောက်လိုက်ဖြစ်တော့မှဖြစ်လိုက်ပြက်လိုက်ဆိုတာအဲ့ဒါမှဖြစ်ပြက်အစ်စ်ကိုတွေ့မှာအဲ့ဒါဥရိယဘယညာအစ်စ်ရမှာအဲ့ညာရတော့မှဟိုဘက်ကိုမက်ကိုကူးတာအဲ့နေရာဒါတကားဝပဲယောဂီနော်အဲ့နေရာရအောင်စူးစမ်းရမယ်အချိန်ချင်းဖမ်းမှရှုနေရမယ်နီးမျိုးနဲ့ရှုရမယ်နော်အဲ့လိုရှုနေပါစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အအောင်စူးစမ်းမှုအပြည့်နဲ့အလုပ်လုပ်နေပါအဲ့တော့ပြီးခဲ့တဲ့ဘက်ကယောဂီများကိုควอนตัมธีโอเนี่ยရှင်ပြီးရှင်းပြတယ်လို့อตันတဖြည်းဖြည်းနဲ့ခွဲစိတ်တဲ့အခါမှာတထုတွေကိုခွဲစိတ်တယ်နောက်ဆုံးอตันဆိုတဲ့အမှုံလေးဖြစ်လာမှာအဲ့อตันကိုထပ်ခွဲလိုက်လို့ချင်းနျူထရွန်ပရိုတွန်အီလက်ထရွန်မေဇွန်တို့ပုတ်ပွင့်ထွက်သွားမှာအဲ့ချိန်ညာအရင်ပောက်ကွဲရဆွမ်းအရင်ကြီးသွားတယ်သူ့ရဲ့ဆွမ်းအဲ့လိုပဲခန္ဓာကိုယ်ကြီးကပောက်ကွဲထွက်သွားပြီဆိုပြီးယောဂီကရုပ်နဲ့နာနေကွဲခုန်ပြီအဲ့တော့မှတရားရဖို့ဖြစ်လာတော့မှာနော်အဲ့တိုင်းစူးစမ်းရှုဒါဖျားပေးတဲ့နည်းပဲဆရာသမားတွေစင်ငယ်ဆရာတို့လက်ဆင့်ကမ်းလာတာအဲ့တန်းရအောင်စူးစမ်းရှုအခုရှုကြတယ်မှာပဲနေရမြို့တော့ခါရက်ရှိကျင့်တော့မှာခါတဲ့ငယ်တွေကနေပြီးတော့ခြေပွားငယ်တွေအပြင်းပြန်လှမ်းလာရှုလိုက်တခါငယ်တွေကနေပြီးသုံးဖို့နာသီးဝါနေပဲဖြစ်ဖြစ်ခန္ဓာကိုယ်တွေကိုဖောက်ပြီးတစ်ချက်တည်းရှုချလိုက်အဲ့လိုတစ်ချက်နှစ်ချက်ခန္ဓာကိုယ်ဒုယုပေါ်ရှုလိုက်တခါပြန်ပြီးတော့အပိုင်းလိုက်အပိုင်းလိုက်ငယ်တွေကနေခြေပွားငယ်တွေအပြင်းပြန်လှမ်းလာရှုလိုက်အဲ့လိုရှုပေါ်ရဝေနာတိပြီးသုံးသပ်နေရမယ်အဲ့လိုနောက်ဆုံးဥဒိယပြညာရအောင်ပြန်သွားရတယ်အဲ့ဒီအမုံလေးရအောင်ပြန်ရအောင်ရှုရတယ်အဲ့ဒါမှဖြစ်ပြက်အစ်စ်မြင်မှာပေါ်လိုက်ပြောလိုက်ပေါ်လိုက်ဖြစ်လိုက်ပြက်လိုက်အဲ့မှာဖြစ်ပြက်ဆိုတာအဲ့ဒါမှခေါ်တာကျူသာရှုလုံးလုံးနေယ
ရုံကြီးကြီးနဲ့ဇွဲရှိရှိနဲ့အောင်ဆူဆိုင်မှုအပြည့်နဲ့အလုပ်လုပ်ဆိုပေမညာစစ်စစ်နာလောကင်္ကာတဲ့မြပွင့်ကုန်ကြတာဖရာသာနာခေအခါဝဲလူရွယ်နေနိုင်နေကြုံကြိုက်လဲအမိုက်မချွေအလိုက်နေအခြေမကြည့်အချင်းနေရည်ရည်ရောင်တောင်ခုတန်အောင်ဒီတန်းကောင်လာွယ်တော့ဦးလည်းနဲ့ရှင်းနေပတ်လုံးအပြည့်ဖုံးဒီမိုးလုံးတဲတဲလျှက်မကြိုက်တာအမိုက်အပြအင်းလေးပါထက်နင်ကမရထောက်မကမောင်ဤလူပုံလူရွယ်သာသနာ၌ကျမတော်၍ယခုတွေ့လဲအလိမလွယ်အများနဲ့လင်မိုက်မြဲနေနေမိုက်ဆရွှင်ဤမျက်မြင်လောကဤဘဝကဒုက္ခဆင်းဆင်းချမ်းသာကင်းဤတိမင်းစာနင့်ခန္ဓာကိုတဏဘလူအမှောင်ဘူးရဲ့အယူပြင်းပြင်းနင့်ကိုထင်ဤနင်းနဲ့မဆိုင်နင်းပိုင်မဟုတ်နင်းယုံနင့်နာနင့်တဏ္ဍာန်ကိုနင်းညာမဆုအပေါ်ဖြူ၍မှုမှုမိမိအများလေးဖြင့်နေရဲ့အပုံလွန်ခဲ့တုံပြီအာယုံဝိတ္ထုမိဇာစုကိုမှုမှုရရနင်းအားကြလဲဓမြတိမင်းသူတတ်တွင်ကမငင်းဆန်သာနင့်ခန္ဓာသည်ပြပုံအပြည့်ဖြစ်လို့နေပြီရည်ရည်ရတာတည်ရဲသွားလဲတရားမကျွဲအထုတ်ငယ်လေးအပယ်စကန်သွားမြင်လာ၌တပတ်ဟဟဲတဆိုင်ငင်ငင်တညင်ညွညွဆင်းရဲပိုလေးထူထူဘဝအနန္တလျင်အဆာမဆုံးအများထုံးသည့်အနှုံးမပြေအောက်နယ်ရဝဲတသက်နွံ့နွံ့အမြင့်တွယ်သို့အပေထိုးတို့ဥဒဝသည်နင်းလိုလူမိုက်သွာလန်တီနင်းလိုလူမိုက်သွာလန်တီဖရာတရားတန်ခါကိုအမှုထား၍ထူးခြားစွာပြုလို့ရသောဘာဝနာမှုအတိတ်ပြစ်ဆုတ်ပံအနာကတ်ကံတို့ကြောင့်ဖရာများဤဆန္ဒတော်အတိုင်းသဘောတော်အတိုင်းမနောတော်အတိုင်းကရုဏာမေတ္တာတော်အတိုင်းဖြစ်ရကြ၍ဖရာရှင်အကြိုက်တရားတော်အကြိုက်တန်ခါတော်အကြိုက်ကပတ်အကြိုက်တို့ကိုတိမ့်ပဲရရှိခံစားပြည့်လျင်ဖရာရှင်မကြိုက်တရားတော်မကြိုက်တန်ဃာတော်မကြိုက်မဲ့ဖို့နိဗ္ဗာန်မကြိုက်တာတွေတိရခုနှစ်တန်ချတောင်စဉ်ခုနှစ်တန်ချ၍ဝေးကွာလွတ်မြောက်အောင်မြင်ကြလျက်ရွှေမိုးငွေမိုးတွေရွာရွာရွှေမိုးငွေအိုးရွှေအိုးငွေအိုးတွေပေါ်ပေါက်ရွှေတောင်ငွေတောင်တွေပေါ်ပေါက်ရွှေပြေတောင်ငွေပြေတောင်ပေါ်ပေါက်ပြီးနိဗ္ဗာန်အရောက်အတုမရှိပဲကဲဇွေတာနာပြုနိုင်ကြပါစေတည်းတာနာပြုနိုင်ကြပါစေတာနာပြုနိုင်ကြပါစေနာမရူပပရိစ္ဆေနတံပိစ္ဆေယပရိကံတံတမတနာဥရိယဗျာညာနိစ္စဘင်္ဂကံဗျာညာညာနံအာဒီနဝညာနိစ္စနေပိတံအထမုံစီတုကမြတံပရိသင်္ခံသင်္ခါရုပက္ခကံအနုလောမင်းစာဂောတရာဘုံမြက်ကညာနံဖလန်တထွာပြစ္ဆောကနာညာနံတိတိလောကံမပိကိနစီအဒီတိယသာသနိကေညာနိမေတောထတုတ်တရေဒေသေးတနာပါဝတရံဗုဒ္ဓံတိဟဒရဏမေဒုက္ခိအထဏံပရိဟရန္တုဒုက္ခိအထဏံပရိဟရန္တုဒုက္ခိအထဏံပရိဟရန္တုယောဂီများအားလုံးတန်တရားဝတ်ဆင်းနှုံအတွင်းရုံထွက်နိုင်တဲ့ပုံကောများဖြစ်ကြပါစေ။သာဓုသာဓုသာဓုခဏလေးညင်နေပါမေတ္တာပို့အမြဝေအောင်အားလုံးတော့ကျွန်တော်တို့ရဲ့ယောဂီအားလုံးရဲ့ယောဂီအားလုံးယနေ့စုပေါင်းတရားထိုင်ကြတဲ့ယောဂီအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝင်အေးကြပါစေ။တန်တရားဝတ်ဆင်းရလုပ်ကင်းကြပါစေ။ယောဂီတွေရဲ့အမိအဖအဘိုးဘွားတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝင်အေးကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေယောဂီတွေရဲ့ဆရာသမားတွေရွှေမြူကြတကမိတ်ဆွေသင်္ကတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝင်အေးချမ်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေကျွန်တော်တို့ရဲ့ကိုယ်ဆောင်နဲ့တွေအိမ်ဆောင်နဲ့တွေကျောင်းဆောင်နဲ့တွေရွာဆောင်နဲ့တွေရက်ွက်ဆောင်နဲ့တွေမြို့ဆောင်နဲ့တွေတောဆောင်နဲ့တွေတောင်ဆောင်နဲ့တမာရီဝဆောင်နဲ့နမေရောပေါင်းတော့အတွင်းသုံးစကမြင်အပြင်းသုံးစကမြင်လောကဘာလာဆောင်နမင်းကြီးစတုမာရီနမင်းကြီးတရားပြမှာအတူတူပြမှာယမမင်းနဲ့မန္တမင်းတို့တိုက်ချို့ဖို့တော့နဲ့ရွှေတော်ရှစ်တောင်မျိုးတို့ပေါင်းတော့အလုံးစိတ်ချမ်းသာခြင်းကိုချမ်းသာပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတာနာရောနမင်းနဲ့နတ်မြတ်နှကောင်နာအပေါင်းစိတ်ချမ်းသာခြင်းကိုချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေမာဘောရီစီတို့မြတ်ယူထင်းထင်းဆောက်ချောင်းနေတဲ့နတ်မြတ်နတ်ကောင်းနတ်အပေါင်းတို့စိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေယောဂဇောဘမဇောအဂတဇောနတ်မြတ်အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေဝန်သက်ထွက်သက်ရှိတဲ့တို့ရီဝန်သက်ထွက်သက်မရှိတဲ့တို့ရီခန္ဓာကိုယ်ရှိတဲ့တော်ရီခန္ဓာကိုယ်မရှိတဲ့တော်ရီခန္ဓာကိုယ်မြင်ရတဲ့တော်ရီမမြင်ရတဲ့တော်ရီ
ခန္ဓာကိုကြီးတဲ့သွားတွေတေးတဲ့သွားတွေရှည်တဲ့သွားတွေပုတဲ့သွားတွေခန္ဓာကိုဝါတဲ့သွားပိန်တဲ့သွားခန္ဓာကိုအလေလာရှိတဲ့ပုံတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေလူနဲ့ဗျာမာတော်အပေါင်းမှရှိတဲ့ယောက်ျားအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေလူနဲ့ဗျာမာတော်အပေါင်းမှရှိတဲ့မိမအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေလွမြောက်ပြီးတဲ့အရိယာကြီးတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေမလွမြောက်သေးတဲ့အနာရိယာတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေမနုဿအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေအမနုဿအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေကျွန်တို့ရဲ့အင်ခေယာမှာရှိတဲ့နတ်လူပြည်မှာတို့ရတဲ့အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းပါစေကျွန်တို့ရဲ့ရက်ွက်ကျွန်တော်တို့ရဲ့ယောဟာမှာရှိတဲ့နတ်လူပြည်မှာတို့ရတဲ့အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းပါစေကျွန်တို့ရဲ့မြို့နယ်ကျွန်တို့ရဲ့တိုင်းမှာရှိတဲ့ရဟန်းရှင်လူနတ်လူပြည်မှာတို့ရအောင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုခြင်းကြပါစေမြန်မာပြည်မှာရှိတဲ့ရဟန်းရှင်တွေနဲ့လူများတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းပါစေ။မြန်မာပြည်ကိုစီမံအုပ်ချုပ်နေတဲ့အစိုးရအဖွဲ့ဝင်တွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းပါစေ။အာရှတိုင်းမှာရှိတဲ့ရဟန်းရှင်တွေနဲ့လူများတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။တန်တရားကိုဆင်းရဲလုခြင်းကြပါစေ။ဤကပိုင်းမှာရှိတဲ့ရဟန်းရှင်တွေနဲ့လူများတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းကြပါစေ။ဤဆက်ကြဝဠာအတွင်းမှာရှိတဲ့နတ်လူပြည်မှာဆိုတာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းကြပါစေ။ဆက်ကြဝဠာအနန္တမှာရှိတဲ့နတ်လူပြည်မှာဆိုတာဒီအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းကြပါစေ။ကျွန်တော်တို့ဆက်ကြဝဠာဤတရှိယနဂငွေရန်အတွင်းမှာရှိတဲ့နတ်လူပြည်မှာဆိုတာဒီစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းကြပါစေ။နဂငေတွင်အနန္တမှာရှိတဲ့နတ်လူပြည်မှာတို့ရတဲ့အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားကိုဆင်းရဲလုခြင်းပါစေ။32ပုံကျင်လေကုန်းနဲ့လူနတ်ပြည်မှာတို့ရတဲ့မှာတန်တရားနဲ့မလွတ်မြောက်သေးတဲ့ပုံကိုယ်တွေသစ္စာမသိသေးတဲ့ပုံကိုယ်တွေတို့တို့ကျွန်တော်တို့အလွန်တနာမိပါတယ်။တို့တွေကတန်တရားရင်ကျော်မှာမြုပ်ချီပေါ်ကြီးနဲ့စုံကြည်ဆန်ကြီးမျိုးနေကြအောင်မှာဖြစ်ပါတယ်။ဝနာသေးဘိန်းနဲ့လည်းအချင်းချင်းရင်ဆန်ကြအောင်မယ်။လောကရန်တရားရင်နဲ့လည်းရင်ဆန်အောင်မယ်။ကဇူဘီဇူကြီးတွေနဲ့လည်းသူတို့ရင်ဆိုင်ကြရမှာဖြစ်ပါတယ်သူတို့ကိုကျွန်တော်တို့အလွန်မေတ္တာမိပါတယ်တန်တရားလွတ်မြောက်ပြီးတဲ့သစ္စာသိသွားတဲ့အရိယာကြီးတွေသူဂရိဘုံကြောက်တဲ့ပုံကိုယ်တွေတမာအာဇူရပင်ကြီးပွားချမ်းသာတဲ့ပုံကိုယ်တွေသူတို့အတွက်ကိုတော့ကျွန်တော်တို့ကအလွန်မေဝမ်းသာမိပါတယ်ဝမ်းသာမိပါတန်တရားမလွတ်သေးတဲ့ပုံကိုယ်တွေအတွက်တော့ကျွန်တော်တို့အလွန်မေတ္တာမိပါတယ်ချမ်းသာကြပါစေယနေ့ခုကျွန်တော်တို့ပြောရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာနာကုသိုလ်ဤတို့ကိုအဖို့ကားတို့ကကျွန်တော်တို့အားလုံးယောဂီတွေအားလုံးနဲ့တကွာယောဂီတွေအမိဖအဖို့ဘွားဆွေမျိုးညာတကမိဆွေတဲ့ငါအများနာလပေါင်းယောဂီတွေကိုကြောင်းနဲ့အင်းဆောင်နဲ့ချောင်းဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့တမာရိဝဆောင်နဲ့မဲတော့ပေါင်းနဲ့တွင်သုံးခမင်းအပင်သုံးခမင်းလောကဘာလောဆောင်နဲ့နမင်းကြီးစတုမာရနမင်းကြီးတခြားပြည်မှာအတုရမမြေဂျမမင်းနဲ့မန္တမန်တို့နဲ့တိုက်ချုပ်ဖို့တဲ့နဲ့ရွှေတော်ရှစ်တောင်မြို့တော်ပေါင်းတို့ကလောကောင်းဒါနဆောင်နမင်းရလောကောင်းနံပြနကောနာပေါင်းတော့လောက်ကောင်းမာဘောရီစီလိုမျိုးထင်းထင်းဆောင်းဆောင်နေတဲ့နံပြနကောနာပေါင်းတော့လောက်ကောင်းယုကဇုဘုံမစိုးအကတာစုံနံမင်းပေါင်းတော့လောက်ကောင်း30ပုံကျင်လေကုန်းနဲ့လူနတ်ပြန်မာတဲ့တရားရီအားလုံးကိုကျွန်တော်တို့ပြုရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေအမြတ်ပေးဝေးပါတယ်အားလုံးအမြတ်ခံတော်မူကြပါအမြတ်ခံတော်မူကြပါအမြတ်ခံတော်မူကြပါအားလုံးကြကြသမျှအမြတ်ယူတော်မူကြပါတာဓုတာဓုတာဓုအားလုံးကြကြသမျှအမြတ်ယူတော်မူကြပါတာဓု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 အာလုံးကြကြသမျှအမြယူတော်မူကြပါတာဓုတာဓုတာဓုယောဂီများနားကြပါနောက်တောက်ကြတဲ့ဘက်မှာပြန်ပြီးဆုံကြမယ်အာလုံးကြမှာချမ်းသာပါစေချမ်းသာကြပါစေ